အရှင်မဂ္ဂတောဗ္ဗပိပ္ပလိလိုင်မာသရင်သုံးနေတော့မကျမ်းမမှာဖြစ်တော့ဆရာရှင်ကိုရမြကြွားပြီးတော့ဒီဘုရင်တရားကိုဟောတော့တခါတော့လေအရှင်မဂ္ဂလံမကျမ်းမမှာဖြစ်ဒီစကုတ်တောင်းပေါ်မှာမကျမ်းမမှာဖြစ်တော့လေမြတ်စွာဘုရားကိုရမြကြွားပြီးတော့ဒီဘုရင်တရားဟောတော့ဧကတမေသမယေနာထောမောဂလံနိသကတဗံ ဣလာနေဒုတိတေဒိဗဝဘုဇင်ကေတတ္တတေတိဣဒ္ဓသမေသမယေအခါရဝ၌နာတောကိုယ်ွယ်ရာဘုန်းကြီးတို့ဤတရားကြီးတို့ဤအာလုံးတရားဓမ္မတို့ဤကိုယ်ွယ်ရာဖြစ်တော်မူသောမြတ်စွာဘုရားသည်ဣလာနေမကျမ်းမမှာဌာနာကုန်ဤသည်ဒုတိတေဆေဒုက္ခလိုရောက်နေကြကုန်သောမောကလာနေသာတဝဲတော်ရာအရှင်မောကလံမတိမြတ်ကိုယ်၎င်း ကတ္တပင်သာသူတင်တိရသကိုဆောင်းသောမူနိုင်တဲ့အရှင်မသာတ္တဗ္ဗမတိမြတ်ကိုယ်၎င်းဣဒ္ဓဝါအဉ္ဉံတော်ဖြင့်မြင်တော်မူရ၍မြင်တော်မူရခြင်းကြောင့်ဣလာနေတုတ်တိတေဣဒ္ဓဝါဘုဇင်ကေတတ္တတိတိကံတဝါနာဖုရားကိုယ်တော်တိုင်ကြွားတော်မူ၍တတ္တဘုဇင်ကေဘုဇင်ခုနှစ်ပါးမြတ်တရားတို့ကိုအတေတိဟောပြတော်မူခဲ့လေသည်တို့ မြတ်စွာဘုရားကလေရှင်မဂ္ဂတဗ္ဗအနံကြွားပြီးတော့ကဲတော့ပါသင်ရဲ့မကျမ်းမမာတာပဲနဲ့ဒီတို့ယောဂရွက်ရလားအဲ့ဒါလိုမျိုးမြတ်စွာဘုရားမရွက်ပါဘူးဤသာယောဂကတိုးနေပါတယ်အဲ့ဒါလိုဆောက်တဲ့အခါမှာမြတ်စွာဘုရားကဒီဘုရင်တရားဟောလို့ရှင်မဂ္ဂလာမကျမ်းမမာတော့လေဒီလိုပဲမေးပြီးတော့ဘုရင်တရားဟောလို့ เอกะตังอภินันเตตวาโรกะมุสิงตุติเตนิเอกะโตอะเสมอกะลังเสมากัตตะปะอะเสมยะโตรีติตันโตพะยาโหโดมูอะโตพุทธินเตยะโกอะภินันเตตวาลุงๆมิมๆวะเหมี่ยวโดมูจะจินจองเอมะตังวะเหมี่ยวตัวดิเสมากัตตะปะกะเบลุวะเหมี่ยวไลมาดิดิพุทธินเตยะรีนายะติเอรุง ရဟန်းပြုပြီးတဲ့နောက်တရားတို့ရတဲ့ဥစ္စာဒီတရားတွေနဲ့ရတာပဲလို့စိတ်ကလေဘုရင်တရားတွေနာရင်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 မိမိရဲ့ဒီဘုရင်တရားနဲ့ကြွတောင်းဝင်ခဲ့တယ်လို့စဉ်းစားရင်စဉ်းစားရင်မြတ်စွာဘုရားဘုရင်တရားလည်းပြီးရောအမတန်ဝမ်းမြောက်ဝမ်းသာဖြစ်သွားတော့စိတ်တွေကကြီးလို့စိတ်ကြီးတော့ဘာဖြစ်လဲ သိကြောင့်ဖြစ်တဲ့ယုတ်တွေကကြီးလို့တွေးတွေကကြီးလို့အဲ့လိုဖြစ်သွားတော့မကူတော့ကပြေးပါရင်မကောင်းလို့ယုတ်တွေပါရင်ညှိုးနှွမ်းပြီးတော့နေတဲ့ဥစ္စာဟာချက်ချင်းချက်ချင်းစိတ်ကြီးလို့တွေးတွေကကြီးလို့တကောလုံးကြီးလို့ချက်ချင်းဒီယောဂါကလွတ်သွားတယ်ဒီမကျမ်းမမာတဲ့ယောဂါကလွတ်သွားတယ်ရှင်မောကလံမကျမ်းမမာလို့ရုပ်ပြန်တော့လေချက်ချင်းပဲဒီယောဂါကခုနကနီးတိုင်းလွတ်သွားတယ် เอกาตังอภินันเตตวาโรกาหมุเส้นตุติงคะเนเอกาโตชินมอกกะลังชินมากัตตะปะมะทีเมตตุติติตันโตพะยาโหโรมุอะเตปุจินเตยาโรโกอภินันเตตวาลุนลุนมิมิเนตะวะเหมี่ยวตองมูจาจินยาองจินคะเนปุจินเตยาโกจานาวิยะทุกะนะนายโรกามะจัมมะมาทานะยีเนเตโรกามะหมุเส้นตุลุเหมี่ยวจาลีกุงกี လူမျိုးစုနာပြီးတော့ခဏလေးလွတ်သွားတာမဟုတ်ဘူးစားရလေတခါတော့ကြောက်သွားတယ်နောက်ကပြီးယောဂမပေါ်လာအောင်ကြောက်သွားပါလေတခါတော့ဘုရားရှင်ကိုရုံးမြတ်ကိုရတိုင်းမကျမ်းမမယံရောဧကဒါဓမ္မရာဇာတိကေလင်ကြီးနာပြီးပီလီတော်ဧကဒါအခါတဘာ၌ဓမ္မရာဇာတိတရားမင်းဖရာတော်မှလီ ကျင်းနေနာမကျမ်းမမာဌာနာမူသည်ပြီတော်နှိစ္စတော်မူသည်ဖြစ်၍ဒီတရားတွေကိုလေလိုက်လိုက်ပြီးတော့စဉ်းစားလိုက်တဲ့အခါမှာဣသံရှင်မောကလံမတိမြတ်ကြီးတကုတ်အေတိပါကြီးလိုက်တာတနန္ဒောပဏ္ဍနဂါမင်းတို့ဆုံးမှာအရှင်မဂ္ဂတဗ္ဗမတိမြတ်ကြီးသီလဒိဋ္ဌာကြီးမတော်မူလိုက်တာသီရိအဥ္စာဂရေဘုံများစွာတွေစွန့်ခွာပြီးတော့တောထွက်လာခဲ့
ဒီလိုပုဂ္ဂိုလ်လည်းပဲမကြမ်းမမှာတားနာတယ်နော်တော့ဒီယုတ်နံဒီခန္ဓာကြီးဒီယုတ်ဒီခန္ဓာကြီးဟာဘယ်မှာမှမကြမ်းမမှာပြီဘူးလို့သိခါရပါမလဲတခါဘုရားရှင်ကိုယ်တော်မြတ်ရဲ့ယုတ်ပုံတော်ကိုဆိုလို့ရှိရင်ယုတ်ခန္ဓာကိုယ်တော်ဆိုရင်လေစိန်ဆုံးစိန်သေးကြီးလို့ပေါက်ကျင်တိုင်းပေါက်ခွဲကျင်တိုင်းကွယ်ပြစ်ကျင်တိုင်းပြတ်ကျင်တိုင်းကမပေါက်မကွဲနိုင်တဲ့ခန္ဓာကိုယ်ကြီးပါသင်္ဒေဝတအကြောင်းနဲ့လှင့်ချတုံးကတောင်မှသွေးတူဥယုံတာဥတဲ့ပေါက်ကွဲမသွားပါဘူးအဲ့တဲ့လောက်ခိုင်းမာတဲ့ရုပ်ခန္ဓာကိုယ်တော်မြတ်တောင်မှမကြမ်းမမာရသေးတယ်နော်အတွင်းကဓာတ်ပေါက်ပြန်လာလို့ရှိရင်မကြမ်းမမာရတယ်နော်တခါဘာဖြစ်လို့အတွင်းကဓာတ်ပေါက်ပြန်မလဲလို့ဆိုတော့အထကထာကလေဒီအရှင်မြတ်သုံးပါးသလုံးဘုရားရှင်နဲ့တကွယဟန္တာအရှင်မြတ်နှစ်ပါးသလုံးသောကြောင့်တွေဖြစ်နေတော့ကဖြစ်ပွင့်တယ်အဲဖြစ်ပြီးတယ်အဲ့ဒီအနတ်ထဲမှာအစိတ်မကင်းတဲ့အပွင့်တွေပါတယ်အနတ်နိုင်ရလို့မကြမ်းမမာကြတယ်တဲ့ဒါတော့ဘုန်းကြီးတို့ကလေအမတ်တမဲ့နဲ့အဲအမတန်များအဲ့ဒီများတဲ့နေရာတို့အပွင့်အပြီးတွေများတဲ့နေရာတို့အဲ့ဒီလိုနေရာတွေဟာမကြမ်းမမာဘူးလို့ဆိုတာခုလည်းပြောကြတယ်မိမိတို့ကိုယ်တိုင်လည်းပဲစဉ်းစားစရာပြိထားစရာအင်မတန်ကောင်းနေတကယ်လို့မကြမ်းမမာဖြစ်လာတော့လေအိုးဖရာတောင်မှစိန်သုံးစိန်သေးကြီးလောက်ခိုင်းမာတဲ့မြတ်စွာဘုရားရဲ့ရုပ်ခန္ဓာတော်တောင်မှမကြမ်းမမာရသေးတာပဲဒီရုပ်တို့ရဲ့ရုပ်ခန္ဓာဟာဘာပြောပါလောက်သေးတယ်လဲလို့အဲလိုတွေးပြီးတော့တရားအာယုံနဲ့လေအင်မတန်ဖြေဖို့ကောင်းတယ်ဧကတာဓမ္မရာဇာဘိဒေနိညေနာဘိပိရိတောသုံဓသေရေနာတံဧဝပနပိတဝနာပါတရံဧကတာအခါရဘ၌ဓမ္မရာဇာဘိသုံးလူထောတသဗ္ဗညုမင်းဖျားသောမာလီဒေလိညေနာမကြမ္မမအဖြာနာမှုသည်ပိရိတောနှိစ္စတော်မူအပ်သည်ဖြစ်၍သုံဓသေရေနာအချင်းသုံဓမတိမြတ်ကိုတန်ရေဝဘုဇင်ကထိုဘုဇင်ခုနှစ်ပါးမြတ်တရားကိုပင်ပါတရံတိလီသာသဗနာပိတဝါနာယုပြစီပြီးပြီသုံးတာငါဘုရားမကျမ်းမမာဘူးအသင်ရဲ့ဉာဏ်ထဲမှာဘုဇင်တရားတွေသင်ပါစေလို့မြတ်စွာဘုရားကတိုက်တွန်းတော်မူအဲ့ဒီတော့မှအရှင်သုံးတာကဘုရားရှင်ကိုတော်မြတ်အနန္တလာပြီးတော့ဘုရားဟောတော်မူတဲ့အတိုင်းသတိမေပန်းတေဘုဇင်ကဘဂဝတာဗမတေခတာဘာဝိတာဘဟုလီကတာအဘိညာယသံဘောဓာယနိဗ္ဗာနာယသံဝတ္တံတိအဲ့ဒါလိုဘုရားဟောတော်မူတဲ့တိုင်ဝိသင်ခုနှစ်ပါးသုံးအောင်ရုပ်သုံးအောင်ရုပ်ပြီးတော့လျှောက်တန်ယေဝဘုဇင်ကံထိုဘုဇင်ခုနှစ်ပါးမြတ်တရားကိုပင်သုံးဏထေရေနာအရှင်သုံးဏမတိကိုသာတရံဒိဗိသသာပနာပေတဝနာမိမြတ်စွာဘုရားရဲ့အနိဗ္ဗာန်၌ဟောရွတ်တော်မူစေပြီလေ။သံမောတိတဝနာဘုရားရှင်ကိုယ်တော်မြတ်ကသာဓုသာဓုဟုခေါ်တော်မူလျက်လွန်စွာဝမ်းမြောက်တော်မူခြင်းကြောင့်သမ္မာအဘာဒာတို့မကြမ်းမမာဌာနာရင်ဖြစ်တဲ့ယောဂါမှဌာနာသောတခဏချင်းအပြင်ဥဒ္ဓါသည်ဆမ်းမြောက်လွတ်ကင်းတော်မူခဲ့လေသည်။မြတ်စွာဘုရားလည်းဒီဘုဇင်တရားနာတော်ပြီးတော့နေသင်ဆုံးနာကရောဘုရားရှင်ကိုရောမြတ်ကကိုရောတိုင်းတည်ပြီးသားတရားနာတောင်းလို့စိတ်တွေလေးအင်မတန်ကြီးပြီးတော့ခொဏကလို့သွေးသားတွေကြီးပြီးသက္ကနာခြင်းပဲဒီမကြမ်းမမာမှုမှာဆံ့မြောက်လွတ်ကင်းတော်မူတယ်တရားဒီဘုဇင်တရားဟာဩဒတင်းစခေတ္တမျိုးလီဖြစ်တာတော့မန္တန်စမန္တရားလီဖြစ်တာတော့ဘုဇင်ကဘုဇင်တရားကိုဗနာမရွတ်ကြကုန်သို့လို့ရှိရမရှိမြတ်တွေကလေသာလာပိလာအတိုင်းအမွန့်တင်ပြီးတော့ဘုဇင်ပြိတ်မွန်းလို့အမွန့်တင်တာတဲ့ဒါကြောင့်ဒီဘုဇင်တရားကိုရှင်ရှင်မသတ္တဗ္ဗဘုရားရှင်ကိုယ်တော်မြတ်ကဟောတဲ့အတိုင်းအဲခေါ်တယ်လို့မြတ်စွာဘုရားကိုယ်တော်ကလည်းဥပပကတယောက်ကိုဆိုလို့ရှိရင်ဒီတိုင်းပဲခေါ်ပြီးတကားလားခေါ်တော်မူမှာဒီတော့ဥပါဒကဆိုတဲ့နာမည်တာပြီးတော့အဲဒီဘုရင်တရားကိုရွတ်ကြစို့သ
ပတိမေဥပါဒကဘုဇင်္ဂံပကဝတာသမ္မတေကတာဘဝိတာဘုဠိကတာအဘိညာယသံဝဒာယနိဗ္ဗာနာယသံဝတံတိဥပါဒကယရဏ၃ရပ်ကိုမပြတ်မလတ်ဤကံမြန်တို့အာကိုလေးစီတော့တရားကံပကဝတာမြတ်စွာဘုရားသည်သမာသမာရှင်ညာတို့ဖြင့်ပိုင်ကြရေအကောင်းများဆုံးတရားလျောင်းသက်္ခာတာဘုန်းကြီးတို့အတွေ့ဒါယကာတို့အတွေ့ဟောပြတော်မူအကုန်တော့တတအရေးအတွေ့အချင်း9ပါးအကုန်တော့ဣမေဘုဇင်ကဤဘုဇင်တရားတို့သည်သာဝိတာဘုန်းကြီးတို့တန်တန်ဒါယကာတို့တန်တန်၌ပြည့်စည်အကုန်သည်ဤသောပဟုလီကတာအတင်းဖန်များစွာလေလာပြသုံးသည်ရှိသောအဘိညာယဒုက္ခဟူသည်။တေကုမကယုံနာဟူသည်ကိုအနေစာဒုက္ခအနတ္တဟူသူသူဆိုင်ဆိုင်ပြုသိရင်ဓတ္တဝိပဿနာဉာဏ်အကျိုးငါံသံဘောဒာယဝိပဿနာမှတည်း၍အထက်မဲ့ဉာဏ်အကျိုးငါံသမ္ဗောဓယာဝိပဿနာမှတည်း၍သစ္စာလေးပါးကိုနှစ်နှစ်ကာလသိမြင်တတ်သောမဉ္ဇဉ်ကျုံငံနိဗ္ဗာန်ယာဒုက္ခခတဲ့အင်းညာမှန်အိနိဗ္ဗာန်ကျုံငံသံဝတန်ဒီစင်စေဧကံအမှန်ပင်ဖြစ်ကြပါ၏ကုန်၏သာသာသာဒီပုဇင်တရားတွေလေငါတောင်းပြီးတော့နေရလို့ကုသိုလ်ရတာကတော့မှန်ပါတယ်။ဒါပေမဲ့ဘာဝိတာဘုန်းကြီးတို့တန်တန်းဒါယကတို့တန်တန်း၌စစ်စေအကုန်ဒီဤတော်လို့ဆိုတော့ဒီဘုရင်တရားကကုတန်တန်းကုစိတ်ထဲမှာရှင်းလာရ။ငါတောင်းပြီးတော့နားနေုံနဲ့မကဘူး။ဒီဘုရင်တရားကုတန်တန်းဖြစ်နေရ။ဘဟုလီကတာအကျင့်ဖန်များစွာလေလာပြုအပ်ကုန်သည်ရှိတော်အကျင့်လေ3-4ကျင့်တဲ့ကျွန်တော်ဟုတ်ဘူးမနေ့စောစောလေဒီတရားနှလုံးသွင်းလို့ကိုယ်တန်တန်ဘုရင်တရားရဲ့ဖြစ်လို့မနေ့စောစောကနေကလေးပါလေးထွက်လာတော့လေကိုယ်ဖာသာကိုအေးကလေးဘုရင်တရားနှလုံးသွင်းလို့တရားတစ်မျိုးနှလုံးသွင်းလို့ဘုရင်တရားကိုယ်တန်တန်ဖြစ်လို့လည်းဖက်ကြီးလေးပါလေးစံပြုတ်ကလေးတောက်ပြီးတော့နည်းနည်းပါပါကလေးလမ်းကလေးပါလေးကြောက်ရင်လေဒီဘုရင်တရားတွေကိုယ်တန်တန်ပြီလို့အဲ့ဒါလို့အချိန်မောင်းများစွာအချိန်များစွာရက်များစွာလများစွာနှစ်များစွာဘဟုလီကတာအချိန်ဖန်များစွာလေးလာပြုအပ်ကုန်သည်ဤတော်အဘိညာယယုံနံခန္ဓာတို့အပေါ်၌အနိစ္စဒုက္ခအနတ္တဟုဝိပဿနာတင်၍သုံးသပ်တတ်သည့်ဝိပဿနာဉာဏ်အကျိုးငံအဘိညာယထူးထူးထွေထွေသိမြင်တတ်သည့်ဝိပဿနာဉာဏ်အကျိုးငံသံဘောဓာယဝိပဿနာမှတည့်၍အသစ္စာလေးပါးကိုပိုင်းပိုင်းနိုင်နိုင်သိမြင်တတ်သည့်မဉာဏ်အကျိုးငံနိဗ္ဗာန်ယမေဖို့ဝရကြီးဖြစ်၍ယုံနံခတိအေးညင်ရာမံအေးနိဗ္ဗာန်အကျိုးငါလို့အဲ့ဒါကိုကိုယ်တန်တန်ဖြစ်တော့အချိန်များစွာအချိန်မောင်းများစွာဒီဘုရင်တရားကိုယ်တန်တန်ပြီလို့အဲ့ဒါလိုနေပြီဆိုလို့ရှိရင်နောက်ဆုံးနိဗ္ဗာန်ဟာမိမိဉာဏ်တဲ့ပေါ်လာမှာပဲဒီယုံနံခန္ဓာအဆုံးသတ်သုတိစိတ်ကြလို့ရှိရင်ပြိနိဗ္ဗာန်ဖြစ်ရမှာပဲပြီးတော့ဒီဘုရင်တရားကိုကိုယ်တန်တန်ပြီလို့นี่เนี่ยพอละอ่องโลยามาบะเลยลูกตะชะซึ้งซะยะอะลุงฮ้อนี่จะเปียวนี่จะอนิจจทุกข์อนัตตะตะมิ้วมิ้วป้ายนี่พี่รอชูซะยะเลยชูซะรอคนน่ะก็เปียวได้โพธิ์สินเตียพอละเลยนิรุฑาติฏาตินคาราปิสุปันนาสะไปสริอนาคตาไปเสยตันติตัตเตติบายตัปปกาอดีตติงคาระชิชิภวะอีกาละกะสิจาลิญญายุคนังติงคาระเตยารุติยิรุฑางาอิตันตังอปังปันภิมัมมันเปยจงกงทรงยะลิกงีปิสุปันนาสายะคุเลนิยมเปปินตเรจง
အဖုံဖုံပွားယုံနာသင်္ခါရတရားတို့ဒီသည်ဒိသံဒီနှံဩကင်းတဲ့နှံတွေကျက်တို့ယုတ်တဲ့အနေချုပ်ပြည့်ရနေကြလေကုန်၏အနာဂတနောက်နောက်ဘဝနောက်ကာလ၌စစ်ကြယံသင်အဆင့်ဆင့်ပွားယုံနာသင်္ခါရတရားတို့ဒီသည်သိစိတ်တန်ဒီဒီဗုဒ္ဓေကာဒီပဲ့နေဧကံမင်းသူပြကြလေဂုဏတံသဗ္ဗေဒီယခုရှိနောက်ငါတံရဲ့သုပြောက်ပြေပြုံးယုံနံအာလုံးတို့ဒီစဉ်ဘာဟိတာမဝိတရာတံပုရှင်သောယုတ်တရားနန္တရားတွေကိုနိစ္စလာအနိစ္စလာစသည်ဖြင့်စစ်စစ်တတ်တဲ့ဉာဏ်ကြီးဟူသောတံပုရှင်တရားသည်ဘာဝိတောကာယကားတို့တန်တန်၌ရှင်းရှင်းအပ်ပြီးဤတော့ညစဉ်းစားပြီးတော့သိပြီးတော့နေဒါဓမ္မဝိတ္တမှတ်မှုဖြစ်နေတာကိုတန်တယ်ဘဟုလီကတော့အကျင့်ပံများစွာလေးလာပြုအပ်ပြီးဤတော့ဆက်စစ်ဆက်စစ်ဒီကြောင့်ဖြစ်တကယ်လေကိုအတန်တန်ဖြစ်ပြီးတော့ပြင်ဘက်ကဒိဋ္ဌင်သူတွေတရားတွေဖြစ်ဒီပြင်လူတွေတော်ဝါတွေသိပြီးတဲ့နောက်ဒီပြင်တောတောင်ကြီးကြီးပြီးတဲ့ရုပ်တွေခုမြအကုန်လုံးသိတယ်။ဒါတမဝိဇ္ဇာကလှမ်းပြီးတော့သိလိုက်တာ။ဘဟုလီကတော့အကျဉ်းပါများစွာလေးလာပြုအပ်ပြီးရှိတော်အပိညာယဒုက္ခသစ္စာခုမြကိုယုံနံခန္ဓာခုမြကိုယုံနဲ့ဆိုင်ရာနာနဲ့ဆိုင်ရာခုမြကိုအနေသာဒုက္ခအနတ္တဟုချုပ်တတ်တဲ့ဝိပဿနာဉာဏ်ကျုံးတာသမောဒါယာသစ္စာလေးပါးတရားကိုမမဧကံအမှန်ပိုင်နှင့်ကိုယ်တွင်သိတတ်သောမြညာကျိုးမှာနိဗ္ဗာန်ယဒုက္ခကသိင်းအင်းညာမံအေနိဗ္ဗာန်ကျိုးမှာသံဝတ္တိစင်စစ်ဧကံအမှန်ပင်ဖြစ်နိုင်ပါသည်တည်းအမတန်ကောင်းတဲ့တရားနဲ့တွေ့ပြီမယ်လို့လုံလဝရိယကြော့ခြင်းပြီးတော့လာတတ်ပြန်ဒီတော့လေသတိနဲ့ဓမ္မဝိတ္တရတန်ဖို့ခြင်းဆိုတဲ့ဉာဏ်နဲ့တရားပေါ်စားပြီးပြိတ္တကလာနေတော့မှနောက်မထုတ်ဖဲနဲ့လုံလဝရိယတိုးတက်ဖို့အရေးကြီးတယ်လုံလဝရိယအကြောင်းတွေစဉ်းစားပြီးတော့ကြည့်မယ်ဆိုရင်ကိုယ့်ကိုယ်ကိုအမောင်းနောက်မထုတ်အမတန်ကောင်းတဲ့တရားတော့ဒီမိညာနဲ့ပေါ်နေသည်အနမတေကသံဃာကမတွေ့ဘူးတဲ့တရားတော့မိမိညာနဲ့မှာပေါ်နေသည်နောက်မဆုံးနဲ့ဘုရားရှင်ကိုရောမြတ်တော်မှာဒီတရားကိုဟောရပါမယ်ကြောင်းလေးတင်ရှင်နဲ့ကဘာတသိမ့်ပါရမီရှိတော်မူခဲ့ရတယ်အမောင်ရဲ့ပါရမီဟာအမတန်ကောင်းလာလို့ဒီတရားနဲ့တွေ့ဒီသာသနာကိုတွေ့တဲ့ဥစ္စာကိုကအမောက်ပါရမီကအတော်ကောင်းနေပြီ။ဒီသာသနာတွေ့ပြီးတော့ဒီတရားတွေကိုမိမိစိတ်ထဲမှာထင်လာတဲ့ဥစ္စာကိုကအတန်အားရပြကောင်းပြီ။အမောက်နောက်မဆုံးနဲ့။သတိနဲ့စိစစ်ပြီးတော့ယုတ်တရားတွေ၊နံတရားတွေ၊အိဋ္ဌလာ၊အိဋ္ဌလာလို့သတိနဲ့စိုက်ပြီးတော့နေတော့မှဓမ္မဝိဇ္ဇာတန်ဖိုးစဉ်ဆိုတဲ့ဉာဏ်ပညာနဲ့စိစစ်တဲ့အဟာနောက်မဆုံးပါနဲ့ဖတ်ပြီးတော့သိစ်ပါတတိဖတ်ပြီးတော့စိတ်လိုက်သမှာနောက်မဆုံးပါနဲ့ဝရိယကဝရိယကဝရိယဆိုတဲ့တရားကိုကဝိရဏံရေစွမ်းတတိဤလေပုဂ္ဂိုလ်တို့ဤကံမှန်အလုတ်ကြီးအဲ့တော့ပြုတ်ပြနေနေသမားတွေကနောက်ထုတ်တာလေဟောလုံးလာဝရိယရဲ့ဤတဲ့ပုဂ္ဂိုလ်တွေကနောက်မဆုံးသေးကဒါနဲ့ပဲစဉ်းစားပြီးတော့ဖရာအကြောင်းကြည့်မိတယ်သူမြတ်စွာဘုရားဇွဲအင်မတန်ကောင်းတယ်အဲဆရာမရှိလို့တုံးနေပါလုံးဒုက္ခရာသရိယာကျင့်တုံးကဆိုရင်လေအိုးတကောလုံးထောက်တတ်တော့အောင်ကျင့်ထောက်တတ်တော့အောင်ကျင့်လို့အသားရည်တွေထောက်တတ်တဲ့အချိန်ကြတော့မနက်ကလာတယ်အိုးသိတတ်တာအပင်ဘလောက်အထုလို့အပင်ရဲ့အသက်ကကျင့်တစ်ထောင်နဲ့တစ်စိတ်ပုံကြည့်တဲ့အခါမှာတစ်ထောင်လောက်ကသေဘက်မှာရောက်နေပြီတစ်စိတ်လောက်သာအသက်ကျေဖို့ရှိတော့တယ်နောက်ပြန်ထုတ်ပြီးတော့ရိုးရိုးသာသာကလေးနေပြီးတော့ကုသိုလ်ကောင်းမှုတွေအထုံမယ်ဆိုရင်အပုံကြီးရှင်ရပါသေးတယ်နောက်ထုတ်ပါလို့မာနကတနာလီဟန်နဲ့လာပြောတဲ့အခါမှာဘုရားရှင်ကိုရောမြတ်ကအိုးဒီသွေးတွေသားတွေထောက်သွားရင်သာကောင်းနေတယ်ဒ
ီသွေးတွေသားတွေထောက်သွားလို့ချင်းငါစိတ်ကပူပြီးတော့ကြီးလင်းမှာပေါ့လို့ဆိုပြီးတော့နောက်မဆုတ်ပဲနဲ့ရှေ့ကိုတုတ်တက်ပြီးတော့အထုတ်တယ်အမတန်ဇွဲကောင်းတယ်ပြင်းထန်တဲ့ဇွဲနဲ့ဘုရားရှင်ကိုတော်မြတ်ကြိုးစားလာခဲ့တယ်ပြီးတော့ဘုန်းကြီးတို့တွေကဒါရတာတို့တွေကပါဉ္စထိတ်သိလို့လေလုံးလာဝရိယကျော်ပြီးတော့ပြေးလို့ရမှာပါဉ္စထိတ်လို့တကုကောင်းလိုက်တဲ့ဥစ္စာကတတိပံဘုဇင်ကစိုက်နေပြီတရားကိုဓမ္မဝိဇ္ဇာပံဘုဇင်နဲ့စိစိကြည့်တဲ့အခါကျတော့ပြေးကြတဲ့အနိစ္စဒုက္ခအနတ္တပြေးတော့ငါသွေးလန်းပြီးတော့ညစ်တဲ့နေတဲ့ဥစ္စာတွေမှားနေတယ်အမှန်တမ်းပြေးကြတယ်အဲ့ဒီမှားနေတဲ့အမှားတဏှာကြောင့်အဝိဇ္ဇာကြောင့်သံသရာထဲမှာတလောက်ကျင်လေပြီးတော့မရဲလဲကြပေါင်းများခဲ့လာပြီပြိဿံလဲဖြစ်ပေါင်းများခဲ့လာပြီပိဋ္တာလဲဖြစ်ပေါင်းများခဲ့လာပြီဒီကုတ်တလောက်ကောင်းတဲ့အချိန်တလောက်ကောင်းတဲ့တရားနဲ့တလောက်ကောင်းတဲ့သရတရားနဲ့တွေ့တော့မှဝရိယကျော့ပြီးတော့နောက်ဆုတ်လိုက်လို့ရှိရင်ဘယ်ခါကြမှာဒီတရားကိုအရယူတော့မလဲလို့ပုပ္ပုအပ်တယ်ပြီးတော့လာအောင်တတိကစိတ်ဆိုင်ဝရိယကကြိုးစားတော့စိတ်ဆိုင်ပါဓမ္မဝိဇ္ဇာကသိစေပြီးတော့တရားတွေနေသလားအနေသလားဒုက္ခလားဒုက္ခလားအနတ္တလားအတ္တလားသူဘတင့်တယ်သလားအတုဘမတင့်တယ်သလားလို့ဓမ္မဝိဇ္ဇာတန်ဖိုးစဉ်ဆိုတဲ့ဉာဏ်ကစဉ်းစားပြီးတော့စီးစစ်ကြည့်ဝရိယကထပ်စီးစစ်ထပ်စီးစစ်ဝရိယကတတိစိုက်သေးပါဓမ္မဝိဇ္ဇာထပ်စီးစစ်ပါဓမ္မပြေးကြမယ်ဓမ္မသူ့အထင်မှားပြီးတော့ဆွေးလန်းလာတဲ့တဏှာပုတ်သွားမယ်ဓမ္မသူ့အထင်မှားလာတဲ့အဝိဇ္ဇာပုတ်သွားမယ်ကျိုးစားပါဝရိယကဘယ်ကောင်းတဲ့တတိကစိုက်လိုက်ဓမ္မဝိဇ္ဇာဆိုတဲ့ဉာဏ်ကစိစစ်လိုက်ဝရိယကထစစ်ထစိုက်ထစစ်ထစိုက်ကျူးစားလိုက်ဝိရိယတံဘုဇင်ကိုခေါ်ဥပဒကဘဂဝတာတမ္မတေခာတောဘာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနာယသံဝတ္တိဥပဒကဤတရားမျိုးကိုသိရမြင်ရသည့်အတွေ့ဤတရား၏အရှင်ဖြစ်တော်မူသောမြတ်စွာဘုရားကိုပို၍သရာကြီးညိုညိုသည်မြန်သောအာဟုလေးရှိသောဤတရားတို့ကိုဟောပြောပြသဆုံးမ၍လာခဲ့တဲ့အရိယသံဃာအဆက်ဆက်ကိုဒီအာကြီးကြီးကြီးနတ်နတ်ရှိ၍ကိုယ်ဝယ်သိကြလျက်ရှိသောဩဒာယကံဘဂဝတာမြတ်စွာဘုရားသည်သမ္မာသမ္မာဉာဏ်တော်ဖြင့်ပိုင်ဆိုင်၍အကောင်းများဆုံးပြရလေအောင်သက်သာတော်ဘုန်းကြီးတို့အတွေ့ဥပါမကတို့အတွေ့ဟောပြတော်မူအပ်ခဲ့သောဓမ္မဝိတရားသံဝိရိယသံဘုရင်ကိုတတိညာရှေ့သွားရဝဲနောက်ကလည်းကျူးသာအောင်အားပေးတတ်သောဝိရိယသံဘုရင်တရားသည်ဘာဝိတော်ဒါယကတို့သန္တန်၌ဖြစ်စေအပ်သည်ရှိသောဘဟုလိကတောတနေ့တရက်တမနဲ့မကလာပေါင်းနှစ်ပေါင်းများစွာအချိန်ပန်းများစွာလေးလာပြွားသည်ရှိတော်အဘိညာယသစ္စာလေးပါးတရားဒုက္ခသစ္စာတရားကိုအနေစာဒုက္ခအနတ္တဟုအထူးအပြင်ရှိ၍သိမြင်တတ်တဲ့ဝိပဿနာဉာဏ်ကျိုးငံယခုကဝိပဿနာဉာဏ်ဖြစ်နေပြီဒါနဲ့စိတ်ဆိုင်ပြီးတော့ကျူးစားနေတဲ့ဥစ္စာဝိပဿနာဉာဏ်ဖြစ်နေပြီသံဘောဓာယဝိပဿနာမှာတဆင့်တက်၍မဲ့အကျိုးငံနိဗ္ဗာန်ယာဤယုံ난ဤခန္ဓာနောက်ဆုံးချုပ်ငြိမ်းတဲ့အခါမှာတွေ့ရမယ်အနုပါရိသေတနိဗ္ဗာန်ခေါ်တဲ့နိဗ္ဗာန်အကျိုးငံသံဝတ္တိစင်စစ်ဧကံအမှန်ဖြင့်ဖြစ်နိုင်ပါပေတည်းသာဓုသာဓုသာဓုတရားသုံးမျိုးကတည်းအာရဆရာကောင်းတတိအဲ့ဒီလေယုတ်တရားတွေပုံမှာစိုက်ပြီးတော့ထားလိုက်တာကွာမကွာဘူးဓမ္မဝိဇ္ဇာညာယုတ်တရားတွေအပေါ်မှာသိပြီးတော့နေလိုက်တာတကယ်ပေးကြအောင်လို့ဝိရိယတကယ်စစ်တဲ့ဥစ္စာဟာသိသိတတ်တတ်သိအောင်နောက်မထုတ်နဲ့စိုက်တဲ့ဥစ္စာဟာသွေးမြဲနေအောင်နောက်မထုတ်နဲ့အဲ့ဒါတရားဘုံမှာတပြိုင်နဲ့ပြင့်နေတာတပြိုင်နဲ့ပြင့်နေတာတစ်ခုပြီးတစ်ခုပြင့်နေတာမဟုတ်တပြိုင်နဲ့ပြင့်တာသိအားရစရာကောင်းတယ်တဲ့ပြကြရဲ့မြတ်စွာဘုရားဟောတော်မူတဲ့တရားဟာတဲ့ပြကြတယ်ဒီသုံးမျိုးအလုံးလုံးနေလို့ရှိရင်တရားမရပဲနေမလားအထူးအထိုင်းအပြင်းအအမဟုတ်ရင်တရားမရပဲနေမလားခုနကပြောတဲ့ကမ္မထံကြောင့်လို့သီလကိုအခြေခံပြီးတကာလ
ငါယခုတရားအားထုတ်တဲ့ဥစ္စာနိဗ္ဗာန်ရအောင်အားထုတ်တာငါယခုတရားအားထုတ်တဲ့ဥစ္စာလူရိုတွေရှင်ရိုတွေရောအားထုတ်တာမဟုတ်တကယ်နိဗ္ဗာန်အမြင်လို့အားထုတ်တာအဲ့ဒီလိုနိဗ္ဗာန်မျိုးပြီးတော့ခုနကသတိရဲ့ပမာဝိရိယရဲ့ဓမ္မဝိသယာခေါ်တဲ့ပညာရဲ့အဲ့ဒီသုံးပါးအတုံးချပြီးတကားလားတရားကိုကျူးစားလိုက်ပြီဆိုရင်ဘယ်မှမရဘဲနေနိုင်မလဲအဲ့ဒီလိုကျူးစားနေလို့အတော်ကလေးအပ္ပကြရင်
ဒီကံကောင်းလိုက်တာမြင်လိုက်တဲ့တရားတွေတေမဲ့ညာငါတော်တော်ထက်နေပါလားပြီးပြီလို့ပြတ်တယ်လို့ညဝရိယလည်းခုအိတ်မတွန်းရဘူးအလိုလိုကမှဒီကမခွာပြန်ပါပဲလားဒီတရားနဲ့ငါတို့ပြောပါလားနဲ့ပြီးပြီလို့ဘဝသံဃာတံရာကဒီတရားမတွေ့ရလို့ငါဒုက္ခတွေဖြစ်တယ်ဒီတံဖို့ရှင်ကောကောဥပါဒကာ ဘဂဝတ္တသမ္မာဒေသတောဘာဝိတောဘုဟုနိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တတိဥပါဒကယရဏသုံးညာကိုမပြတ်မလယုံယုံကြည်ကြည်တရားပညာတို့နှင့်တကွာရှိကြမြန်သောအာဟုလေရှိသောဒါယကံဘဂဝတ္တမြတ်စွာဘုရားသည်သမ္မာသမ္မာအရှင်ညာတို့ဖြင့်ပိုင်းခြားရအကောင်းများဆုံးတရားလျောင်းသက်သာသောဘုန်းကြီးတို့အတွက် ဒါရကားတို့အတွက်ဟောပြတော်မူအပ်ခဲ့သောပိဋိတံဘုရင်ကိုမိမိတရားနိုင်မိမိနှစ်သက်ခြင်းဟူသောပိဋိတံဘုရင်တရားသည်ဘာဝီတော်မိမိတန်တန်၌ဖြစ်စေအပ်သည်ရှိသောဘဟုလီကတော်အချိန်ပံများစွာအလေးလာပြုအပ်သည်ရှိသောပိဋိရတဲ့နှစ်သက်လာတော့ခုနကဝိရိယရဲ့ဉာဏ်ပညာရဲ့တတိရဲ့ကသိပြီးတော့စိုက်နေတယ် ဒီကနဲ့လေလေသူတို့ကစိုက်လေလေအဲ့ဒါကိုပြစ်ပြီးတော့ပြည်စစ်လိုက်တော့ဘဟုလီကတော်အချိန်ပံများစွာလေးလာပြွာပြီးရှိတော့အဘိညာယဒုက္ခသစ္စာအပေါ်၌ခုသောဝိပဿနာဉာဏ်ဖြင့်အနိစ္စဒုက္ခအနတ္တဟုသိမြင်ခြင်းအကျိုးငါသံဘောဓာယဝိပဿနာမှတဖြင့်တည့်၍မက်တရားကိုယချင်းအကျိုးငါနိဗ္ဗာန်ယဒုက္ခသာသိအင်းခြင်းရမှန်အေနိဗ္ဗာန်အကျိုးငါ ပါဝတ္တိစင်စေကအမှန်ပင်ဖြစ်နိုင်ပါ၏တည်း။အာသုသာသာ။အဲ့ဒါလိုပိဋိကတိလို့ကောင်းလာပြီ။ဒီမှာဘာမှတကယ်ကျိုးစားရမလို့တော့ဘူး။သူဟာသူအလိုက်သင့်။ဝရိယကအလိုက်သင့်၊ဉာဏ်ကအလိုက်သင့်၊တတိကအလိုက်သင့်။တခါတည်းဆိုင်။သိက္ခာကညွတ်လိုက်။တရားပေါ်သိက္ခာဆိုင်လို့ပိဋိကတိလို့ ပတ္တတိဆိုတဲ့ကိုယ်တွေလည်းအင်းလို့ငင်းအေးလို့ဒါကြောင့်ကမ္မထအထုတ်ရင်ကျမ်းမာလာတယ်ဆိုတဲ့ဥစ္စာဒီနည်းတစ်ခုပါလားကိုယ်တွေကလေအင်းလို့ဘာမှပူဇာလောင်ခြင်းမရှိစိတ်တွေကတော့အေးလို့ငင်းလို့အဲ့ဒီအခါမှလူတွေကျမ်းမာတတ်တယ်တဲ့ကမ္မထဆရာတွေကကမ္မထအထုတ်တဲ့ယောဂီတွေကဒီအချိန်မှအမတန်ကျမ်းမာကြရပေါ်လာတယ်အဲ့တော့သူလက်တွေပြည့်တယ် နောက်ဥပ္ပါသို့လို့မဟုတ်ဘူး။သုညာကရံဘဝိတ္တသာတန္တစိတ္တသာယောဂီနောအမှန်လူတိရတိဟောဒီသမ္မာဓမ္မဝိပါဒတော။သုညာကရံမြို့ရာဥဒံမသုညံသဖြင့်လူတန်တိတ်သိသိသောကြောင့်သောဝိတ္တသာမခေါ်အဘောမလိုပဲတကိုယ်တည်းဖြင့်ကဝင်၍နေသော သံတသိတ္တပါလောကီရေရာပြာပါမပဲမြင့်တဲ့တိမသိကောင်းသိညာရှိသောယောဂီနောဘာဝနာကမ္မထံကိုကျူပန်အာထုံသောယောဂီပုဂ္ဂိုလ်ဤသံမသမ္မာမပေါင်းမပြန်ဟုတ်တိုင်းမှန်စွာဓမ္မံသေးဘူးမကသင်္ခါရဟုယုံနာစုကိုဝိပါဒတော်ဖြစ်ပုံပြဲဟံအချက်မှန်ကိုနဲ့တန်သိငှို့ကြည့်စုဆင်ရင်လိုက်ပြီးရှိသော အာမနုတိကာမဂုံထုတတ်သည့်လူနတ်မွေလျော်အပြော်မျိုးနှင့်မတူသောရတိဘာဝနာဖြစ်တဲ့မပြည့်အောင်နှစ်ပေမွေလျော်ထူးခြားသောအပြော်မျိုးသည်ဟောတိညာအဟုံမျိုးမကြုံဘူးအောင်အထုအထွေဖြစ်ပေါ်၍လာတတ်ပေသည်။အာဟုသာဟုသာဟုအဲ့ဒီအခါမှာကမ္မထံကမဆက်ခြင်း။ကမ္မထံကြောင့်ကမပြန့်ခြင်း။ ဒါကြောင့်ကမ္မထံအတုပြီးဆိုလို့ရှိရင်အဲ့တလောက်အရသာပေါ်လာအောင်အတုလိုက်တဲ့ပုဂ္ဂိုလ်မှအရသာကသိပ်ပေါ်တယ်။
ơi đi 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 tới khi nào mà ở ngoài giải, na cái mình tự nhiên trong khung bát sinh ra là, cái na là na cái, cái đấy công lưu lưu này na cái khi theo bi đó mà công sẽ kết thả khung bát đi, mà lưu rồi này, na đi tới nhà này này, cái đấy mà cô này bám nhau bây giờ mà về luôn, vốn mà ai ở trên bi đó, ta đã đi về luôn. À mà nói đi ra mà công chú đã đi luôn năm mươi lăm triệu miếu này mà đủ đó. Đi bao nhiêu tiền xe mà đi ở nơi bên mua lấy ở chỗ cái đó biểu miêu đi đấy, du lịch biểu vào đấy, thằng này cái biểu miêu luôn không, thằng miêu gì vậy? Nét đi biểu vào đấy, tôi chỉ đến đấy thôi. Sao thế này? Cái nét đi biểu ra miêu cũng không biểu lại cả bên này biểu mà mất đi. À mà nói đi, cái mà gom chú đã đi du nam mua lấy ở biểu miêu này mà du đó. Đã đi bao lần à chị sẽ mất đi cái áo nếp bè mùi lấy ở chú kê đó biểu miêu đi. Thế thì chị đi bắt đá đi chết là đấy sao mà. Bà dù cái mà bắt đầy chung nhạc. Bà dù cái mà khói khó lù lê về gô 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 đực rồi mập nhạc thành. Thế thì đi ra đây đó mà tôi chung. Nào dù thầm hên xa gì mà thầm hên xa gì áo khó ra đâu. Thì thằng nào gô lưu nhạc đạo nàng ngắt xa xa gì mà. Thế giá ở đây cái đó chết bà bí đồn này ô lô xây thế gặp mà xa gì. Cảm ơn các bạn đã theo dõi và hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Cảm ơn các bạn đã theo dõi và hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Bát đà đi nam mô diên go khổ u ba na ga bát đà vật đà nam a đề ca đô ba vi đô bồ hữu ni ya đô a vi nha ya nam mô đà ya ni ba na ya nam mô đà ti ti u ba na ga y thế đô đô tây ya đô gô khó đô mù đê miết tòa phê ya y thế đô đô tây ya đê an nha a bia đi cái đồ đồ đấy ài cái gọi như chẳng chịu đồ ăn đồ gì ài ya chết đi đấy ài ya bằng ngàn nhà gu, yếm gì miền đồ ăn gu chỉ cả lệ chỉ đồ đại ca, bác ha vật đam nhà tòa bây giờ đi mama mama chú nhà đồ miền bên giờ đi công nhà công ty ài đi ông, cái cả đồ không gì đồ ở đây đại ca đồ ở đây không giờ đồ mua cái đồ, bác đã đi mang bốn tiếng ngô mì mì cố xây nhà bay như ý tiền số để mang bốn tiếng đấy ài đi. Tao vì đồ mì mì bán nắm này chứ sẽ áp dị chị đồ. Bố hủ lì gật đồ ở dây phạm nhá thỏa lì là áp dị áp dị chị đồ. Ở bề nhà yá đô khá phí xá hủ đâm nhá gồ. Ở nây xá đô khá ảnh nát đá hủ. Thu đô nhằm tiếng phí đất đề hủy bát nà dô ngá. Tạm bộ đá yá phí xá lê vá đề á gồ mạm mạ ế chăng ấm mạm bái mên thô rô ế phí đất đề mạng nhá dô ngá. Nây bà nà yá đô khá khá bình ế nhìn y tao ở đây đi xin xin ai cả mà mình trên này ba về đây đi. Ở đây luôn, đây cái này cô thấy gì đấy? Đi ở đâu phải đi đi, tôi thấy mà mất tao. Khi đi ra ngoài sai, tâm hồn đang vô duyên chết rồi. Sai, tôi rồi không ngã thế cái này, nên nên luôn mình đoán là ông ta gặp đi đâu phi phi, nếu đâu mua đâu mấy giờ đi được thì ra vô. Tôi đưa ra tất cả các cái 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 luôn đó luôn lấy ra đấy, ước giá. Thế là cô sẽ nhìn sang một mấy giờ đi luôn lấy được một cái luôn. Giờ cô đó tập đi này sai. Chả mà ước giá cô đấy nhầm đi nhà này xịt xe luôn. Uy nhà này nên là ngài là chú sao lại để ước giá, tại cái đấy nước đất nhà cao mà. Thế giá thì một tiếng luôn. Thế ai à? Giờ cô sẽ đi nhà nhìn sang luôn bắt đầu đi. Thế cậu. Tôi sẽ là lý tí lô ai ông mà tí lô. Cô luyện tí luyện mà luyện. Nếu như lý tí lý lý, thế ai là gì à tao này cô sẽ. Nhá tên mà cũng cô sẽ ai ông mà tí lô cao ngủ. Tâm hà đi tâm vô sinh gó gó u bà bà gà. Bà gà vật đà tâm hà đê khá đô bà huy đô bà hù dì kê đô. Bê nhá yá tâm vô đà yá nì bà nà yá tâm vô đà đi. U bà bà gà. Ý thầy giá nhiều nhìn thầy quá. Ý thầy giá ý tăng ngà đồ gồ dấu chì miền đồ á gồ lệ chì đồ đại gà. Phật áo vật đàm nhá tòa phía đi. Tàm á chú nhá nô kìm bánh giá yê công nhá sông thị á lì hông.
ấy cả đồ năm ra vật đồ cả này nên mua nhiều mà gì nên giá đấy, không gì đồ, tất cả gì đồ, đại gia đồ, ở đây hộp giá đồ mua cái đồ, tâm an đi tâm vô sinh đồ, nên bị áp dụng đi giá dùng năm thứ ba vô vô sĩ sĩ đạt được bát đơn anh nhận hiện được quá, thầy ya ayu bồ này say về đi nên đạt được tâm an đi tâm vô sinh thứ ba đi, sau khi đó nên bị năm năm này sĩ sĩ đạt được gì đó. Bahu di ke do, ajin pamya zwa alila juha di si do. Abenya ya doka disa udamya go, anisa doka na dau tu jumenda de ubadana nyanjo nga. Tambo daya ubadana ma desin teye disa liwa dia go. Bain bain nene thore re tita de me nyanjo nga. Nibana ya doka kate e nyanya ma e nyanjo nga. Tao ở đây đi xin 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 tôi là lấy đi đi, hôm nay xin xin bê này đi, Uriya ra chú sa đi rồi bê vô nhà này về, trong nhà tay của mình rồi Uriya ra ông chú sa này, ờ em đang tết xa nhà đấy, alo cái xa đã khu mà em đang tết xa nhà đấy, ta rồi, đi về làm nhà lâu xa rồi, ta rồi em đang chạy nhà nào lâu nữa rồi, mi ba ra, ta mà trong nhà mà chỉ đâu, tết xa nhà bạn. Ý ra đi được ơi lưu lê lưu chu đa lưu ơi lưu ơi lưu ơi lưu chu đa lưu chết khó để lê lưu mưu mô tê chá yá lưu tê chá yá lưu ơi lưu khu lê lưu tê bí xa đi tê yá lưu tô lưu nè bú nè lưu nè chá lưu chá yá bá yá tê chá yá lưu khu bê xa tăng bố xinh ngá lê lưu chú lưu tên đô hòng chú lưu chông nhá dhá bá rá lê mâm nhá bú tông sâu bí rô lê mâm nê bú cái người tốt thì ông lại giao vào làm gì? U bê ta đã bên ở bên chú rồi, em lại ở bên chú này để chơi ta rồi cao vị em đang cao này. U bê ta đang muốn riêng có cô u ba bê ga, bê ga vợ đã đang mà để cả đồ bảo vị đồ bảo đi cái đồ, ở bên nhà nhà đang mua đá nhà này bán nhà nhà đang mua đất đi, u ba bê ga, đi chơi đồ rồi chơi ham yêu cô, các bác kinh chỉ luôn đi bán nhà đồ đi hộp nhà mẹ. Bố gồ gồ mà tui yà tà viên tà kà tà yàng mà tù rù chà chà tui yà rè miyà sò phà yà. Tô miyà sò phà yà yì kì chè dù miyà yà sò gò tà yà rò miyà. Tô tà yà rò miyà đàn xin chàng chò gò á tù yè rì yà kì chì dò tàng à rò miyà gò. Yông chì lì miyà kì chà miyà nò á gò lì chì dò ù đà gà. Bà gà mè tà miyà sò phà yà dì tà mà tà mà chì nhà nò dìm bàn chà yè gòng miyà sông chì à lì yàng. Ấy cả đồ mô nhì đồ, lúc khám nhà dọa tâm ra đề này kiếm đi kiếm mà thâu thể kế tiên vô nhàng hộp giả đồ mùa đồ. Ấy cả đồ đáy cả đồ, tâm ra vô đồ cả mà lúc nhau vô nhàng hộp giả đồ mùa đồ. Cú bê cả tâm vô sinh gồ, à bìa bì tì hà rì á thâu nê bì tì vi. Trong nhà dạ bà rà mà mẹ rì, cú bê cả tâm vô sinh tì hà bì. Bà vì đồ, hôn nhị đồ tàn đàn đá gà đồ tàn đàn này chứ sẽ áp dì xì đồ. Bà hù lì gà đồ chinh phạm nhà dò lì là dù áp dì xì đồ. À bê nhà yá đô khá dì xà tè yá vù đồm nhà gồ. À nê dà đô gà à nà đà vù thú rù chà yá dì miên đà đè vù bà dà nà nhà dô ngà. Bà mô đà yá vù bà dà nà nhà mà tà xin tè yuè lì lì nền nè dì miên đà đè mè nhà dô ngà. Nê bà nà yá mè mà tà xin tè yuè thu ru cha cha ít nhà chăm bà đen đi bàn cho ngà tao ở đây đi xin gì ấy cả mà bên trên này bà về đây đi đi mẹ có u ba mẹ già tất đa vô sinh ra bà ga về đa mà má để cả đa bà vui đa bà hủ đi cái đa bên nhà nhà bà mồ đa nhà đi bà na nhà bà mồ đa đi u ba mẹ già yên na tung nhà thế mà ngon na li đi chỉ về bất nhiên mà là gì cả miền núi ác ngôn lịch sử đại ca, bậc cao ta miền xóa bây giờ thì tham ác tham ác chuyên nhân đó thì phải chia ly ở công nhà sông chi ở đây không? Cái cả đồ phố nhiều đại ca đồ ở đây không nhà đồ mua
ai đã đa phong nhi đồ đại gia đồ để hấp dẫn ông mua ác cái gông đó, đi mê bắt đa bố xin ngài bố xin con ba miệt đại gia đồ đi, bảo vì đa phong nhi đồ tan đan đại gia đồ tan đan này chỉ chỉ ác gông đi chỉ đó, bảo vì cái đa chính ba miệt do ali làm chỉ ác gông đi chỉ đó, bây nhà yam lúc ra thế giới hữu lâm nhà gỗ anh ấy ra đâu cả anh đã đau ở chỗ thì mình đã đau bất nà nhà chỗ ngã tam bồ đề ya u bất nà nhà mà đất sen đây về lên lên nên nên thì mình đã đau bất nà chỗ ngã đây bà nà ya mẹ mà đất sen đây về anh u bari đi ta này bang có để ý nhà chăm ba đồ này bang chỗ ngã tam bồ đề đi sinh về cả mà bên kia này ba về cũng đã đi khóc ya ghê đấy, ở đây về ở phía trên này ya, mỗi sinh địa tu ra na phi đồ, phi tu ra để ya miêu mộc, mỗi sinh địa tu ra để cái tiền bồ đang sinh địa để ya kia để, cha cháu, mỗi sinh địa mà là để ở phía trên đây, mà đi thế gì để đi ra mà, để cái ở thế mà chúng ta đang để ya đi cố chú ra ya lo, đi mỗi sinh phía trên đây mà chú ta lấy ya lo chi anh nam đệ gia tam ra bồ tát nhà doa đúng đa bất đi chặt để vui gia đi đi cam bồ tát qua gia bi đồ vui gia tu để lên bồ la lên vui gia phu luân tha đi tuệ chồng nhon nhon má má này tuệ ra bi đồ ní đấy yêu nam tử gia đấy bồ ma tuệ ra chặt để chân na đấy lú lú qua bi đồ gia lên ta chồng na đi để cứu lô khi trong ở xa gông alo alo cả đồ hà đi anh nhớ bắt đầu ài khi mà có mu ở xa mà có mu tu di ra mu đi tây an nhiều chỗ các bạn nhớ qua cùng với bà đồ li mà giang mà nay ở đâu giống ngã đứt đồ em đang kẹt trong em đang ở xa trong đi để xa nhiều mà đi tây an nhiều chỗ ngã mà chú ra về lên rồi lại lùi chỉ liền ngã ở đuôi ba liền vấn đề gì ở trên đầu mà bỏ ngã ở đuôi ba liền ở chỗ lỗ đầu mà bỏ cô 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 ấp nhà làm sự thế bị thế cả là đi để yang yêu cô đàn nam à bảo vệ đã bắt tham gia ông chỉ áo ông bầu đi cái đó tại cà phê bị lên nọ chỉ ba mươi giờ ali lai ya ông mẹ mà bỏ mà chém lấy bằng mà mình mà chém à chỉ ba mươi giờ ali lai ya ông vì đi bắt đã đi tăng bốn điểm chết đi chỉ ông tại đây nhất định ba mươi ông bị được cô để yang cái của mặc quần ông em về lâu thì ngài chú ra với nhà đào anh chỉ thế luôn cô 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 nó lông tiền bị thế cả là cô chỉ cô ngã thì à thế bàn xoa nên chú ra nên giả gì cũng đã đi alo đi với bà đàn à mà cô xe rồi chị ạ đi ní cô chú bị rồi tay à tôi trả thế luôn số đấy đi vô cái nhà cái đấy đi ba ba ye nhà ye, ô tiệm nhà cả, chạy như như chạy mà gì cũng mà chạy nè, tiệm nhà cả biếu như biếu mà gì cũng mà biếu nè, tì la cố tì la nè, lúc ông nè, bự du ba biếu như đi tì la của bự mà mà lo thành luôn nó, bự ba biếu biếu đi tì la của bố bị rồi khai mấy ông đâu chả, cố vui bận na anh ấy ra đâu cả cả lười bị rồi vui bận na tu san san ba má mà xíu, con anh biếu này ra đi giao cả ni mà cha này ra vui bận na anh ấy ra. Nếu ta đâu cả cả lười để vui bận na, ba má mới xíu. Ở đó có ắt đi ra ắt đi, thế rồi lấy nào ra nó? Thì lấy nào đó cả, ô, ví dụ nên này này ở trên đó nên bỏ, mà nên này nó cố, ấy là bị cố ấy, nên giao qua để xả lại về, nên này cái gì mầm mầm bỏ, mà nên, số số chỉ số, thì nhà ấy mà quen em chỉ số. Ai đâu chả là, bà biết được rồi, biết đòi lối gì vậy? Tây Á bảo đòi những cái sản phẩm gì nữa? Tây Á mà bảo lối gì vậy? Tôi mày đi biến chả là, bà biết được không? Như vậy, biết này nữa rồi, đi ra mà phong nhi bảo đủ đa cả, xa lô bảo đủ đa, à biến, thì phong nhi ấy, mi sa ya cả, con này cả, u ba đa na, cái mà thằng xia rồi thì ấy, nề ga mồ lô, thì biết cái gì phong nhi cho làm như thế này đi phụ nữ đó, mà gan đau xia rồi xí mà ăn đồ bị rồi nề già đấy, thế là tay cầm mà chỉ lại đó, hết đến đi qua đó nó sẽ cho, hết đó lấy ra cho, trong phụ nữ đó, đặc khám nhà mà, có tay xia rồi chỉ xuống để ôn sát ha,
nhóm đi phụ nữ rồi em hát cái nào xia rồi để chỉ bà đi đấy, cháu này chỉ có xong bây giờ la bây giờ cầm thang ăn thuốc bà đấy, bắt đi xia rồi chỉ xua đấy, em đang mà là tìm mũi bà đấy, yêu gì em đang công bà đấy, cái lúc này con này gà lê hoa nó sẽ cho lê đây lê sẽ cho bao gù đi, nhẹ lúc thì xong gan cho đấy soi nhẹ lúc, cái cái xong ra giang hồ xong ra cho đấy soi nhẹ lúc. Tao vẫn nhận lưu đề bài ra, vô chả ra là mất chi hù. Tao mà đi ra, em đang là chi đấy, mà nó là cao mà đấy, tao mà đi ra. Bây giờ về lô trên nhà đông đủ sửa rồi. Yahan đã chết bì lúc, bì lúc đó đã bàn tao mà hù. Yahan đã chết nề bì, Yahan đã chi đấy. Tại sao, mà chi nhận nhà gà, giúp đá bà, em đang mà tắp bề đấy. Tắp bề rồi, chi hà ra, em mang lại chi nữ giả cao nè. Phong như là về, em hồ chênh đông gà, nhìn gái để cái xa mô đồ, phong như ô chô đề mì ra hoa. Yogi mô bình mê lu, yogi sáng sáng, taja bô, taja bô, yé di chu zara, eri daga bala lu. Quân yi nile ong chong đại gu tara, di bì bè, eri bì bè, daja ong phong yi chong đại gu yau la lu xin, sa đen đại gu la su ra. Di, kama tang đại lu vè dê lu, nhìn nhìn lì. Yaku so yên phu bì ra tê tê ong lu su bì ra chong gu, e pio nì đè. Ta bà bì lu sơ, phu gà, di bà tama ube dê xi aro miya yé, lu nan sinh gà, dạ bala đè. Ta ong chong đại ma di lu nì đè, bì ra gà, thầy ăn nấu bún gà phải mình nấu một bún luôn thì xây thêm mà mới giàu bảo vũ ta nè gì tiền này luôn cô mà mới giàu bảo vũ ta dùng thầy ăn nấu bún gà và luôn cô lại chú đại cho nè đấy đi đâu cả con này cả gia gục nhà biếu mẹ phụ nhi nè em đang chi nhiêu gì à cao nè ta đón lê thế ta đón hậu vi lê thế cho hoàn thế cho mà chi gì thế ta mà đi già này cả thì hắn đại gì thế luôn thế nhà ba đấy ai đi bao gồm nào đó thì tây ra vô dân na xa rồi dân na đã bị là yếu yếu số bà đó vô ế ế xí xí nì chá rồi ế đi càng phụng nhà rồi đổ xa lý bà đi à chuyên trình là vì lý nè nè ạ kê khát đạt đế nè nè đi tạ gà bìa gô lê ạ kê khát đạt đế ạ nê gô lê ạ kê khát đạt đế ế đi chá rồi phụ tâm hà rì miêu mô hù tây ra vô khắp thầy bè lý kết bà bì lý yếu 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 số phụng lò chi miá lô phụng lò chi yếu yếu ạ gong miá lào chi rồi đấy lý tamari sửa uza ha con nga gửi ra nơi xa đành hết mầm hiệu đi mẹ tamari đào mã o đi phát tâm mặt bằng nguyên sáng này để chơi liều mà yêu được mẹ đào mã mầm hiệu tamari gà em đang phó đấy tay lòng phân nhì gà phân lưu cầu chạy lại đông sửa gama tang a tu yogi lô lô xi yên anh nè dầu nê xin a chim mầm a tu mặt chim mẹ lúc lúc bây giờ lo chi vậy đi tâm ari vậy mầm nhiệt vụ mầm nhiệt vụ sẽ là gì anh ấy sao mầm nhiệt vụ cho làm vụ đi đi hồ biết nhà tao bảo gì mầm nhiệt vụ em được biết anh đấy để cà rồi nghe con như này sao để tôi là chỉ đi chăm mày là tay mà cao vụ chăm na mà làm gì nè bây giờ để ai nè đi chăm bà đấy luôn làm bây giờ sao đấy lai cái luôn làm gì mày luôn làm gì nữa hồi mầm chăm mày mà cao vụ đấy thì là bí lô xí nhanh nó ấy mà bí anh à bú lô phụ nhìn à mà mang át ưu xí chân nà gô đây mình là ngà làm hồ mê lô mà mang rê át ưu xí nhanh ấy mà bí anh à bú lô bí ơ rê ấy mà bí anh à bú sô đàn nà mê mà gáu ngô là mà tì bú mà lá hà bú mà lá yông nê mà gáu sông nê sông nà vè tì lăng ế ra chồng phụ nhìn à thì nghe yô rê dù rê gô lê nghe yô rê à lê yào tâm hà rì mà bèo ông thì gà bè nê yên nè bà lâu tâm hà rì yà rê xô yên ế rì tâm hà rì mà bèo ông thì nhà phá thì ế yào gà rê xô lê bè ế mà chân nành bè à chê mà cô tâm hari của cô thấy nhà ba bé bé đi ra mà nè bé đi ra mà để sao giờ mình đi ba nè từ đó qua về ban đầu ra về ban ba đi cô gặp từ ba thì ai cũng về ban ba nè anh ấy sao đâu cả anh đã gặp luôn luôn bé má má đi ra chú sao mà xin anh ba bu đi đi ra đây nhìn đôi chị lâu kỳ ai cũng đi cô em mà toa tiền giao về mấy luôn nhìn đâu cả đến nè nè cái gì cho lại ba nó thì vô sao xin tiền mua hàng lại ba biết được nếu là đâu cả anh đã đào mà vô số bi đồ ăn thâu là để ô sa, vô sa xin biếng mua mà lấy, nên là cho lại giả vào nó, thì tây mà bao đi luôn, luôn luôn mua cái nhà vừa đủ mà số lâu nó, cho lại giả vào, đâu mà số đi bà đi cho lại giả vào, bây giờ số đi bà đi, cô ấy tiền giao lộ chi, bây giờ số đi đi lại về, mua bi đồ mua mua, ye ye nhìn nhìn ba ra nè, tây ra sao cả khác san san cái này, cho lại vào nó. Thế giống như đâu cả thì là ô anh ông anh ấy sao vậy đi chết mà bỏ tôi gặp là đi đâu tôi gặp thì bà ấy chết gì à chị này tôi gặp thì nhà mà chết gì nè nãy là
တော့လို့ကိုတရားကိုထင်ရမယ်မဟုတ်လားအဲသူတို့ကတော့ကတည်းကများများဖြစ်စရာရှိလို့ဖြစ်တယ်ဆိုလို့ရှိရင်ဘာထုသေးတော့သူတို့လည်းဟုတ်လားဒီလိုလာမယ်မနော်အဲ့တော့ဘာမထုကိုထုကိုထုရမယ်ဟုတ်ကဲ့လားအဲတော့ကဖြစ်စရာရှိလေဆိုပါတော့ပေါ့အဲ30သားလောက်ဖြစ်စရာရှိလေကိုယ့်အတွက်ကတော့တစ်ကြက်သားလောက်ဟုတ်ကဲ့လားအဲတရားပြောစရာရှိလို့ဒေါသဖြစ်စရာရှိလေပဲ30သားလောက်ဖြစ်စရာရှိရင်ကိုကလေကိုရှိတုံကလို့တော့ကိုကသိပ်ပြီးတော့ပြောမှာပေါ့ဒါမဲ့လို့ကိုတရားကိုယူသေးလို့ဟုတ်ကဲ့လားတရားပေါက်တယ်လို့မပြောနဲ့လေကိုတရားကိုကိုယူသေးလို့အဲဒီဒေါသကိုကျုပ်ကထိမ့်လိုက်တယ်အဲဒီအကျုံးကနေဒီခံသိခံပါတယ်သိခံပါတယ်ခံဒီဆိုတဲ့ဥစ္စာအဲတမင်ရှာလို့ရတာမဟုတ်ပါဘူးကိုစမ်းကျင်ဘက်တွေတွေ့တဲ့အခါကျမှသိခံလို့ခံဒီပါရမီပြည့်တာပါခံဒီပါရမီဆိုတာရှာလို့မရပါဘူးဒါနတို့သီလတို့ကတော့ကိုလို့လို့ဖြစ်တယ်နော်ခန္ဒီပါရမီကကိုလို့လို့မဖြစ်ဘူးသူတို့ကနည်းနည်းကလေးဒီမခံကျင်စရာတွေပေါ်လာမှသူကခန္ဒီပါရမီဖြစ်တယ်ဟုတ်ဘုန်းကြီးကဖြစ်ပါစီလို့ဆန့်ကျင်ဘက်တွေတွေ့ပါစီလို့ဒါမှပါရမီစုံစုံနေနေပြည့်တယ်လို့နှမို့လို့ရှိရင်ခန္ဒီပါရမီမဖြစ်နိုင်ဘူးလို့အဲ့လိုဘုန်းကြီးကပြောတယ်ဟုတ်တယ်တာမန်တော့ပေါ့လေအစာကလေးမကောင်းလို့သိခံလိုက်တယ်ဒါလည်းခန္ဒီပါရမီပဲအဲချင်းကလေးကြိုက်လို့သိခံလိုက်တယ်ဒါလည်းခန္ဒီပါရမီပဲသူကလည်းဟိုဒီမှာတဲ့သတ္တသူသူတော်ဘာနဲ့ဆက်ပြီးတော့ခန္ဒီပါရမီကတော့သူတို့ကိုကကိုကိုပေါ့လေမခံရအောင်ပြောမှဆိုမှဒီလိုခန္ဒီပါရမီကကကြီးကြီးဖြစ်တယ်နော်အဲ့လိုဖြစ်အောင်ပေါ့လေဒီကပြန်သွားလို့ရှိရင်အဲကိုကိုကိုရှင်းတုံးကြတဲ့အဝတ်အစာအဲတတိထားလိုက်ကြပါအဲရှင်းတုံးကြတဲ့အပြောအဆိုတတိထားလိုက်ကြပါပြီးတော့ရရှိတဲ့တမာတိကိုမပြောက်အောင်မှန်မှန်ကလေးကိုအိမ်မှာအိမ်ကဆက်ပြီးတော့ကိုနိစ္စတဲ့နေရာမှာဒီလိုသမာဓိကိုပြောက်မသွားအောင်ပေါ့လေလုံးလုံးပြောက်မသွားအောင်နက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 ်ကြိုးစားပေးကြပါနော်ကြိုးစားပြီးတဲ့အတိုင်းဤအကျင့်ဖြင့်ဟိုပါဠိကအဒါဣမာယပฏิပတ္တိယသရမရဏမပရိမုစိတ်တာမိကိုဤအကျင့်ဖြင့်တပည့်တော်များအိုနာသေးရေဒုက္ခပေးမှကျင်းလို့ရပါလို့ဤဖရာဒီပြည့်ပြီးပြီအထုတ်ပြီးပြီဆိုလို့ရှိရင်ဒါမေဖို့နိဗ္ဗာန်ကိုအဲသွားတဲ့လမ်းအတိုင်းနိဗ္ဗာန်ကိုအာရုံပြုပြီးတော့နော်အဲ့ဒါလို့အဲ့ဒါလို့ကြိုးစားလိုက်ကြပါနော်ဒီသာသနာကြီးနဲ့ပြုံတဲ့ဒီဘဝကိုစိတ်ကူးကြည်စမ်းစိတ်ကူးကြည်စမ်းသာသနာကြီးမထွန်းကားတင်ကျင်တုံကဒီအနိစ္စဒုက္ခအနတ္တဝိပဿနာတရားပေါ်လာပေါ်သလားဟုတ်ကဲ့လားဟိုဘုရားမြတ်စွာတရားကျင့်တော့ဒီအာလာရဥဒကတို့ယသိစီမှာယသိကြီးစီမှာတာမန်ယသိတွေမဟုတ်ဘူးနော်သာပင်ရင်ရတဲ့ယသိကြီးများစီမှာဝင်တဲ့အခါဒီလောကီဇံတွေကိုဟောကြပြောကြပါတယ်ရပါတယ်အဲပြီးတော့တခါအဲဒီဗက်တဲ့မြင့်တဲ့အမြင့်ဆုံးဖြစ်တဲ့ဇံကိုရောက်သွားပါတယ်ရောက်သွားပြီမဲ့ဘုရားမြတ်စွာဘယ်လိုအလောင်းတော်ကဘယ်လိုပြောလဲတခါငါလိုချင်တဲ့တရားမဟုတ်ဘူးညမအိုမနာမသေးတဲ့တရားကိုလိုချင်တာဟုတ်တာအင်မတန်မြင့်တဲ့ဇံကိုရကိုရပြီကိုတရားနာယုံနေမဟုတ်ဘူးကိုတော်တိုင်ရပြီဒါငါလိုချင်တဲ့တရားမဟုတ်ဘူးငါလိုချင်တဲ့တရားဟာတက်တမျိုးမြင့်တဲ့တရားဖြစ်ရမယ်ဆိုပြီးတော့အဲ့ဒါမကျေနပ်လို့မဟုတ်ကိုတော်တိုင်ဒီတမျိုးတွေပြီးတော့ဒုက္ခရသရိယာကျင့်သန်းတယ်ဒုက္ခရသရိယာကျင့်သန်းတယ်ဆိုတာအင်မတန်ပန်းတယ်အင်မတန်ပန်းလို့ရှိရင်ဒီတရားပေါက်တန်းဆိုရင်တော့ငါပေါက်လောက်ပြီအင်မတန်ပန်းတဲ့နည်းလဲလမ်းမပန်းသေးဘူးဒါဟုတ်အတ္တကိလမထအကျင့်စရာကိုအဲပြောပြောပါပါစလို့တောက်လို့ဒီလိုလေကာမတုခံလိကအကျင့်လေတရားပေါက်တော့တဲ့အကျင့်မဟုတ်ဘူးဒါကြောင့်ဥဘောအန္တေအနုဘကံမမြစ္စည်းမဟာပฏิပဒာတထာဂတိနာအပိသံဗုဒ္ဓဥဘောနှမျိုးကုံတော့အန္တေအစုံပြတဲ့အတ္တကိလမထအကျင့်ခန္ဓာကိုအပင်ပန်းခံလွန်းတဲ့အကျင့်ဒေါဂီအာယုံတွေကိုလိုက်စားလို့ရှိရင်ကိလေသာတွေကုန်သွားတာပဲလို့ထင်တဲ့ကာမတုခံလိကအကျဉ်းတို့ကိုအနုပါကမမကမူ၍သထာဂတိနာမြတ်စွာဘုရားသည်မေစီမအလေအလတ်ဖြစ်သောပฏิဝဒာမေခင်ရှိပါမြတ်တရားတူသောအကျဉ်းကိုအဘိသံဗုဒ္ဓထိုးရင်း၍တည်တော်မူအပ်လေပြီလို့ဒီတော့မှဒီအကျဉ်းကောင်းနေတယ်အဲ့ဒါလို့နှလုံးသွင်းပြီးတော့မှသုံးကံပြီးတော့ဆုံးမြဖုတ်ပေးပြီးတော့မှန်မှန်ကလေးကျင့်သွားတာအဲ့ဒီမှာမှဒီအကျင့်မှန်ကိုရပြီးတော့ခုနကမဂ်ကင်ဖြစ်ပါပဲမြစ္စည်းမှာပฏิပဒါဆိုတာဒီမဂ်ကင်ဖြစ်ပါပဲအဲ့ဒီမဂ်ကင်ဖြစ်ပါကျင့်ပြီးတော့ဒီအယူမှန်စီရမယ်သမ္မာဒိဋ္ဌိသမ္မာဒိဋ္ဌိအယူမှန်လို့ရှိရင်နောက်ဘုရားပြန်မှာဟောတော်မူတာကအယူမှန်တာကပ
ဘယ်လောက်ကြည့်အောင်မှန်ရမလဲဆိုရင်အယူမှန်တာဆိုတာညံ့မှန်တာဘယ်လောက်မှန်ရမလဲဆိုတော့အကျဉ်းစားကတော့ကံနဲ့ကံရဲ့အကျိုးကိုသိမြင်လာတယ်ဘယ်လောက်မကသေးဘူးဘာမှန်ရမလဲဒီယုံနံကိုကြည့်ပြီးတော့ဒါအနိစ္စမြဲလို့ရှိရင်ဟိုဒီဘယ်ရမဖြစ်တော့မှစဉ်းစားလို့ရှိရင်မမြဲဘူးဆိုတာသိပြီမဟုတ်လားဟိုဒီစဉ်းစားတဲ့ညာဒီဘက်ရောက်လာပြီဆရာအလောင်းကအင်းမမြဲဘူးပေါ့ဒီယုတ်ကပြီးတော့တခါအလောင်းတော်ကအလိုလိုယုတ်တရားနံတရားစိတ်အပြင်ဖွဲ့ကြည့်တယ်အင်းယုတ်ကတရားပဲနံကတရားပဲဟိုယုတ်နံလို့နာမည်တပ်ယူတဲ့ညာမရခင်တက်ချင်မှတက်တယ်မယ်မတက်တတ်ပေမဲ့လို့ဒီတက်တတ်တဲ့လောက်နာမည်တားပြီးတော့ယုတ်နံခွဲပြီးတော့ယုတ်လည်းမမြဲတဲ့အနိစ္စအဲနံဆိုတဲ့စိတ်ကစပြီးတော့အဲစေတသိက်တွေလည်းမမြဲတဲ့အနိစ္စမြင်ရမယ်မမြင်ရလို့ဖရားလည်းမဖြစ်ဘူးမဲ့မဲ့ဖွေလည်းမရဘူးမြတ်စွာဘုရားဟာနောက်တော့မြင်လို့ဒီသမာဓိဋ္ဌိဆိုတဲ့အသိဉာဏ်ကပထမအချက်ကကံကံဤအကျိုးကိုသိနေတဲ့ဉာဏ်ကာမပကတဉာဏ်ဒုတိယအချက်ကဒါနဲ့ပူပြီးတော့သိနေတဲ့ဝိပဿနာဉာဏ်တတိယအချက်ကဒါနဲ့ပူပြီးတော့ထိုးသွင်း၍သိတဲ့မဲ့ဉာဏ်ကိုဉာဏ်အဲ့ဒီဉာဏ်တွေကအစင်းစေသမာဓိဋ္ဌိပဲပြီးတော့ညစွာဘုရားကဟုတ်တနည်းရာကြတော့သမာဓိတိခောသိကဝေဘာဝိတောဘဟုတိတောရာဂဝိနည်းပရိယောသနောဒေါသဝိနည်းပရိယောသနောမောဟဝိနည်းပရိယောသနောယဟန်တို့သမာဓိတိကိုမိမိစိတ်မှာဖြစ်အောင်မိမိတဏ္ဏဖြစ်အောင်ကျူးစားလို့ရှိရင်တကယ်မဟုတ်ဘူးအထာထကျွမ်းသာလို့ရှိရင်နောက်ဆုံးကြတော့ရာဂကုန်သွားဒေါသကုန်သွားတယ်မောဟကုန်သွားတယ်ဒီမှာဥပါသမာယအကိလေသာခသိန်းတို့ဤအင်းကြီးဖို့ရံတံဝတ္တတိဖြစ်ဤလို့ဤဉာဏ်ဓမ္မစကြာတရားတော် ਨੇ တစ်သက်ထက်ကြသွားတယ်ဆိုတော့သမာဓိတိကဘယ်နဲ့ကြောင့်တလောက်သွမ်းရတဲ့တုံးကြည့်လေကဲဘုန်းကြီးတို့ကတရားနာတဲ့အလုံးပဲစဉ်းစားကြည့်စမ်းမိမိတို့အဝိဇ္ဇာနဲ့တဏှာအရင်ခံပြီးတော့ကံတွေပြုတ်ခဲ့တယ်ကောင်းတဲ့ကံလည်းပြုတ်ခဲ့တယ်မကောင်းတဲ့ကံလည်းပြုတ်ခဲ့တယ်ပြုတာကူးကအဝိဇ္ဇာတဏှာအရင်ခံပြီးတော့ပြုတ်ပြုတ်တော့မပါပါဘူးတဏှာကိုမရှိပါဘူးလို့ဆိုပေမဲ့ဓာတ်ခံရှိနေတယ်ဓာတ်ခံကရှိနေတော့ဒီအဝိဇ္ဇာတဏှာအရင်ခံပြုတ်ရဲ့ဒီဖြစ်နေတယ်ကိုယ်ဆရာသမားတွေကဟောလို့မိမိကိုယ်တိုင်နဲ့အထက်တက်စဉ်းစားလို့ဒီကံဒီရုံဘယ်နည်းမှဘာမှမတောင်းတာဘူးဘာမှလူရင်မှုမပါဘူးတကယ်ကိုနိဗ္ဗာန်တောင်းတတ်တာပါထူတာတောင်းဓာတ်ဆန္ဒအဝိဇ္ဇာတဏှာကဝန်းနဲ့ရှိနေလေပြီးတော့အဝိဇ္ဇာတဏှာအခြေခံပြီးတော့ပြုလာတဲ့ဘုန်းကြီးတို့ရဲ့တန်တွေဟာဒီတန်ត្រာတဲ့မှာအကျိုးပေးရောအကျိုးပေးတော့ကျဲဘာကျိုးပေးမလဲဆိုကြဆိုခုလူပဲခုကြောင်းတကားကြောင်းအမတွေဘုန်းကြီးဘုန်းကြီးတို့တွေအကျိုးပေးနေကုသိုလ်ကအကျိုးပေးနေကုသိုလ်ကအကျိုးပေးနေတဲ့ဒီရုပ်ဒီနာဒီခန္ဓာကိုစဉ်းစားကြည့်သမ်းပါကုသိုလ်ကအကျိုးပေးလို့ငါယခုဘဝမှာအဲလူဖြစ်နေတယ်လူပဲမဲ့လို့အတော်တန်ဉာဏ်ရှိတဲ့လူဖြစ်နေတယ်လူပဲမဲ့လို့အတော်တန်ဉာဏ်ရှိယုံနေမကားဘူးသရတရားဘာရှိနေတဲ့လူဖြစ်နေတယ်သရတရားရှိတယ်ဉာဏ်ရှိတယ်အဲ့လိုလူဖြစ်နေတော့အဲ့ဒီလူလို့ဆိုတဲ့ဒီကံကြောင့်ဖြစ်နေရတဲ့ဒီရုပ်ကိုစဉ်းစားကြည့်ပါဒါကံကိုစဉ်းစားကြည့်တော့တယောက်ကရုပ်တစ်မျိုးကိုတယောက်ကရုပ်တစ်မျိုးမတူပါပဲလားရုပ်ချင်းတမေရဲတဖေရဲဝိထာတဲ့သတ္တမိရုပ်ချင်းမတူပါပဲလားတမေရတဖေရဝိထာတဲ့အမှားဘူးကြီးအကုန်နှစ်ယောက်ရုပ်ချင်းတော့အတော်တူတယ်အတော်တူတယ်ဆိုပေမဲ့ဒီမသိမသားကလေးအသားချင်းကွာနေရဲ့အရက်ချင်းကွာနေရဲ့
Let the ingajin kwani. If you have that, say Matiza, you so don't say out your say, they say Tajin kwani. The American got two money. The A must eat of it. Had down the yoga say, don't hit the yoga say, Macomb. And the yoga yansi, the yoga yamsi. Now, a yoga of the yard in the yoga, the yard that the yoga, the yamataku. Now, the yard that little ain't a yan and the yard of the yoga, gong you be that yoga, gong you be. เตี่ยวมายอกามะเตี่ยวมายอกามะอยู่เตี่ยวกะอะเชิงซ้อซ้อเบิเดเตี่ยวกะอะเชิงหน่องเบิเดเป็นเนี่ยแหละตําเมตะเผ่เตะตะปีตะตาเดอมวะวุมวยเดลุเตี่ยวกะเป็นเนี่ยกวานีละจีลาโหลจิเลยจ้ะเจ๊กันเป้เจ๊กันเป้อเมยเผ่เนี่ยตุ้ยตาตาตูล่ะอเมยเผ่เนี่ยตุ้ยตาเนี่ยอะเชิงคันพี่รอเตยะไปมั้ยลุญูเซเนี่ยดูเดเจ๊กันง่ารอเตี่ยวเนี่ยเตี่ยวไม่ตูจ้ะวุ เอ้าเราจึงมาลาพี่แล้วอจุเปยมาดูดาเว้ยโหลกรรมมากูไปอุษาเว้ยกรรมมาง่ไปอุษาเว้ยกองแลง่จังเว้ยไม่กองแลง่จังเว้ยง่อยู่ได้กันเนี่ยกองแลง่ย่ะมั้ยไม่กองแลง่ย่ะมั้ยเอ้าหลูที่ปิปิตัปปะจาพี่แล้วสิ้นซะไล่ได้กะจ่ะတော့กรรมตกะตัญญะน่ะตลอดก้องกว่าเลยกรรมตกะตัญญะก็ได้ตัมมาทิฏฐิก็ตลอดก้องกว่าเลยทีนี้หลูก้องไม่ได้ขึ้นนี่ แต่เล่าโซยเองแหละหลุดท้องขึ้นนี่ดิสุดเด้งามะก้องโหลงายุคาเป็นโหลขึ้นเด้งามะก้องโหลงามีงะปะเป็นโหลอเมริกาที่ဝင်ซ้ายอ่ะเด้ขึ้นอ่ะเด้งามะก้องโหลกูอลุโหลดอจุไม่อยากกูงามะก้องโหลงามาญานท้ายนี่เด้อ๋อดิโหลก้องเนี่ยดูอ่ะแล้วงาชี้กะกันก้องโหลเป็นมิเป็นผ่ามิ้วเนี่ยงาลาพี่รอตุ่ยอ่ะเด้งาชี้กะกันก้องโหลญานกะลิตลอดก้องเด้งาชี้กะกันก้องโหลยุอศีลนี่ตลอดก้องเด้ นาชีกะกังก้องโหลหมดพิธีองค์ษาจาลุยะเด้เอรุษะเตียเปียนดูแล้วโอ้กันเตียเตยยิจิดาเด้เอดิกัมมะตกะตัญญ์ဆိုတဲ့ตัมมาทิฏฐิရှိရင်ပဲတော်တော်ကောင်းနေပြီတော်တော်လူကောင်းလေးဖြစ်နေပြီတော်တော်ပုဂ္ဂိုလ်ကောင်းဖြစ်နေပြီသိရည်ရှိတာပဲဒါတော့ဒီညာအခြေခံပြီးတော့သမ္မာသင်္ကပ္ပငါမကောင်းတာတော့မကြံပါဘူးလေတော်တော်ကြံမကောင်းတာကြံငါမကောင်းကျိုးတွေဖြစ်နေရောမယ် မကောင်းတာကြံလိုက်ရပါတော့ကာမဂုဏ်လိုက်စားဖို့ရန်ကြံတယ်သူတော်ဘာတွေသေးဖို့ကျေးဖို့ကြံတယ်သူတော်ဘာနှိပ်စက်ဖို့ကြံတယ်အဲ့လိုကြံအာငါကြံလို့မဖြစ်ဘူးတာမတိတိအခြေခံနာနဲ့လည်းသူဒုက္ခမလို့တော်တော်ဖြစ်နေပြီဟိုးသူများခင်အောင်ငါမကြံပါဘူးဟိုးကာမဂုဏ်နေမလို့ပါလို့အဲ့ဒါတက်လောက်လောကီအာယုံနဲ့အိမ်နဲ့ရာနဲ့နေရတာသိမှလို့ရှိရင်အိမ်နဲ့ရာနဲ့တော့ငါမနေခြင်းဘူးယခုမလို့
စားလို့ဘယ်တော့လဲသူသမ္မာဒိဋ္ဌိသဘောကြတာနဲ့ကံကံရဲ့ယူကိုနားလဲတာနဲ့ပဲတော်တော်ကောင်းနေပြီသမ္မာဒိဋ္ဌိဖြစ်လို့သူအကျံလေးပါလိမ့်များလဲအင်းလောကီလိုက်သမ္မာသင်္ကပ္ပကောင်းနေအကျံတေကျံလို့မတရားမကျံဘူးသမ္မာဝါစာစကားပြောတော့လဲသူများတယ်မှမှရင်းရင်းဖြစ်သွားအောင်မလိမ့်ဘူးစကားပြောတော့လဲမမှန်ကန်ကန်ပြောတယ်သမ္မာကမ္မန္တာအလုံးလုံးတော့လဲမမှန်ကန်ကန်ပဲလုပ်တယ်သမားအသီးဝရောင်းတဲ့ဝဲတဲ့အခါလည်းပဲအတမွေးဝမ်းကြောင်းနဲ့စားပြီးတော့စီးပွားကြရပေးမယ်တရားသဖြင့်ကြားတယ်။သမားဝါရမလုံလဝရိယထုတ်တော်လည်းပဲအများကောင်းအောင်လုံလကြိုးစားတယ်။တရားသဖြင့်စီးပွားရအောင်ကြိုးစားတယ်သမားဝါရမ။တတိယလည်းဟိုဒီကိန်းဖရာအယုံကြီးအောင်မှဒီကိန်းဖရာစားရည်ကြီးအောင်မှဒီကိန်းမေတ္တာပို့အောင်မှဒီကိန်းရောင်းတဲ့ဝဲတဲ့အခါမှရောင်းအောင်ဝဲအောင်မှရောင်းတဲ့ဝဲတဲ့အခါလည်းငါတရားသဖြင့်ရောင်းအောင်မှသမားတတိသေးလို့သိနေစိတ်တမ်းများလေလူငယ်လူငယ်အလိုက်သူကြီးလူကြီးအလိုက်သိနေစိတ်တမ်းများလေတီးလို့သမာသမာဓိဖြစ်လို့ဟုတ်လားဒီမဲ့ခင်တဲမှာလေအောက်တန်းအောက်တန်းအကြဆုံးမဲ့ခင်ကြီးလေးပဲကောင်းလာပြီလူကောင်းကလေးကိုဖြည့်လို့အမျိုးသားကောင်းကလေးဖြည့်လို့အမျိုးသမီးကောင်းကလေးဖြည့်လို့ယဟန်ကောင်းကလေးဖြည့်လို့ကိုရင်ကောင်းကလေးဖြည့်လို့ဒီကံကံရဲ့ကျိုးကိုနားလဲတာတခုနဲ့ပဲတန်ဖို့ရှိလာပြီနော်ဒါပေမဲ့ပင်စဝဲကြီးများကိုဘုရားရှင်ကိုယ်တော်မြတ်ဟောတော်မူလိုတာလားတော့မကဘူးအထက်ဝိပဿနာသမ္မာဒိဋ္ဌိနဲ့စဉ်းစားပြီးတော့ကြည့်တယ်ဘယ်နဲ့လဲတို့ရတွေကရှေးကံရောက်လူဖြစ်လာတဲ့ဆိုပေမဲ့လူလို့သာနာမည်တက်ထားတာအမှန်တော့ဒီရုပ်နဲ့ဒီနာမ်ပဲဒါလို့ကြည့်လိုက်တော့ဒီရုပ်တရားကလည်းကံကြောင့်ဖြစ်တဲ့ရုပ်ကကံချင်းကုန်လို့ကြည့်ရင်ပြည့်တယ်စိတ်ကြောင့်ဖြစ်တဲ့ယုတ်ကခုစိတ်ကြောင့်ခုယုတ်ဖြစ်တယ်ခုစိတ်လည်းပြီးသွားရောခုယုတ်ကလည်းချုပ်သွားရော
Sự khám mà rẻ gái dâu cái lê rẻ chi nên lù. Sự sinh rẻ gái dâu đến nhu nua lù. Bạn này lại ạ thịa biệt đi nó đi. Sự chọn thịa đầy dâu gái lại ạ thịa biệt đi. Ấy bù ưu đù nhà rẻ gái dâu cái lê nhà chi nên lù. Ấy à mì đoà rẻ khá sổ lô chiến dâu cái lê phao biến lù. Nà xì rẻ rẻ. Bà thịa đế rẻ. Ấy mì lù mà mặn nếm cao mù rẻ. Ở bù gà rẻ rẻ biến thẳng là gian lô chi nhìn lê rẻ. Apu mi do re, lu ha ve do khen ne do re, siare ba re kue lo re, le gong ne ba re ka lo re. Eru sa bien o ti jau ka no, kan se u du. Asa ga le ma te lo re, badu ga ni ma kao mu re. Asa ga le ti jau kien na re. Badu ga do da sa re sa ni lo, do ro li ni ra te ma chi ga re. Asa ga le ti jau kien na re. Tan le ti jau ka ba ma du. Mama sedet, kan yang mama mesti bawa la. Tangan aku yang thalo diau di nanti kan dahne di lupa walau yare suwe me. Tangan aku amye lay biro kyu bian ni de. Kama kau ajau mende lo cie, sang sao balik aje ne, makau nari cie de. Tangan kau ni de le, toyong dayong ne le kau nari tu de. Oh di kan aku jia kan jau ne cie ni de. Kan jau cie de juga. การอาเจียนตรงนี้ที่เห็นเปลี่ยนมาเลยเสียขณะขณะเปลี่ยนนี้ไปเลยเสียจังเสียเดียวกันเลยขณะขณะเปลี่ยนมาเลยอุดรยินนี่อุดรยังเอาเลยพอเปลี่ยนเสียไปเลยที่ยกขาเลยเลยเอาเลยพอเปลี่ยนเสียนี่ได้เลยที่การอาโกจีเอาเลยพอเปลี่ยนเสียนี่ได้เลยเพราะเดี๋ยวส่วนมันเยอะเลยที่ยกขณะที่บ้านละอุปัตนาการลาบีเพราะเดี๋ยวเปลี่ยนไปเลยเนี่ยเลยส่วนที่เห็นก้าวมาละ ที่ดุขะโซโลชิเนี่ยอารมณ์น่ะรอนาราจินนาโกดุขะโลเทนเนี่ยดุขะโซโลชิเนี่ยอารมณ์น่ะใส่ซึ้งเนี่ยนี่ราโกดาดุขะโลเทนเนี่ยตะโลหมุติบุตะโลหมุติบ่ก้าวโลได้เบยะเดดุขะน่ะนาราจินนาแลดุขะบาเดใส่มาช้ํามาตาขึ้นนี่ราแลดุขะบาเดตากายิกะดุขะจิตติกะดุขะโลตายะขอเดดุขะบาเดเอริดุขะมะหุเพเน เยอะๆๆๆนี่แหละหาโกก้าวมะล่ะไม่ก้าวมะล่ะโหลโซโลชิงเป็ดถ่าတော့เป็ดก้าวมะเนี่ยเอ้ที่ยุคอ่ะอเชิงชีวิตเนี่ยเปลี่ยนนี่ล่ะก้าวมะล่ะไม่ก้าวอเชิงชีวิตเนี่ยเปลี่ยนนี่ยังไม่ก้าวทุกข์ขันธ์ก็ไปတော့นี่แหละดิก้าวมะล่ะไม่ก้าวมุล่ะโหคันซ่าดาก็เหมือนเลยล่ะไม่เหมือนรู้ดิเปลี่ยนมาเลยเปลี่ยนขันซ่าดาแล้วไม่ก้าวตาเนี่ยโหที่ยุคขันธ์น่ะจี้อ่ะไม่เหมือนเลยอนิจจขันธ์น่ะจี้บาล่
တ်ဆင်းရဲတယ်ဆိုတဲ့ဒုက္ခအပြင်ပြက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 ်နေတဲ့မကောင်းဒုက္ခကြီးပါလားမကောင်းသင်္ခါရဒုက္ခကြီးပါလားဆက်ဒီလိုပြက်ပြက်နေတယ်ဆိုလို့ရှိရင်ခိုင်မြဲတဲ့တတ္တိအတ္တဆိုတာဘာမှမရှိပါပဲလားအနတ္တကြီးပါလားလို့ဟောဒီလိုသင်္ခါလိုက်တဲ့အခါကျတော့ဝိပဿနာတမ္မာဒိဋ္ဌိဆိုတဲ့ခုနကဒီမဂ်ကင်ဖြစ်ပါတဲ့ကတပတ်ကြည့်လို့ဝိပဿနာတမ္မာဒိဋ္ဌိဖြစ်တော့သမ္မာဒိဋ္ဌိသိကဝေသာဝိတာဘုဒ္ဓိကတာရာဂဝိနယပရိယောဒါနာဒေါသဝိနယပရိယောဒါနာမောဟဝိနယပရိယောဒါနာသမ္မာဒိဋ္ဌိကိုထက်ကထက်ကပြောင်းလို့ခုနကဘုန်းကြီးပြောတဲ့အပြောမျိုးကိုစိတ်ထဲထက်ကထက်ကထင်တယ်ထက်ကထက်ကထင်ဘာဝိတာမိမိတန်တတ်၌ဖြစ်စေအပ်သည်ရှိသောဒီသမ္မာဒိဋ္ဌိဘဟုလေကတာအကျဉ်းဖံများစွာအလေလာပြုအပ်သည်ရှိသောထက်ကထက်ကလေထက်ကထက်ကဆိုတဲ့ဥစ္စာဒီတထိုင်တည်းမဟုတ်ဘူးခုလိုထိုင်နေတော့လေဒီစိတ်နဲ့အာဒီယုတ်ကကိုယ်ခန္ဓာစိုက်ပြီးတော့ဒါနဲ့ဒီယုတ်ကကံစိတ်ဥတုအာဟာရကြောင့်ဖြစ်တဲ့ယုတ်ကမမြဲပါပဲလားမမြဲလို့ပြက်နေတော့အချိန်ကြီးတွေပြက်နေတာပေါ့ဒါဖြင့်မကောင်းကြီးပဲအချိန်ကြီးတွေပြက်တယ်လို့မခိုင်မြဲတာတော့လို့ရှိရင်အနှစ်သာရအခိုင်အမာအတ္တဘာမှမရှိဘူးအနတ္တကြီးပဲအနိစ္စယုတ်ခန္ဓာကြီးဒုက္ခယုတ်ခန္ဓာကြီးအနတ္တယုတ်ခန္ဓာကြီးဝိပဿနာတမ္မာတ္တိထက်ကထက်ကစဉ်းစားကြည့်ယုတ်တာပြောနေတယ်နံခေါ်တဲ့စိတ်ကကောနံခေါ်တဲ့စိတ်စေတသိက်တရားကကောမြဲသလားဘိုးစိတ်မမြဲတာကတော့အတိသာကြီးပဲခုစိတ်တမျိုးခုစိတ်တမျိုးသိကြမမြဲတာကတော့အသေးကြပဲ။မမြဲရင်သူကလည်းပြည့်ရတယ်မို့လဲ။ပြည့်တာပေါ်စိတ်တော့ပြည့်တာပေါ့
အဲ့ဒါဘုံဘုံပြင်းပြင်းပြတ်တာမကြားရပေမဲ့တစ်ခါတစ်ခါသိပြက်နေတဲ့အပြက်တွေကတော့သိကြပါတယ်တစ်ခါတလေအမြာမချမ်းမသာဖြစ်လို့စိတ်မချမ်းမသာတာလူကချမ်းသာတာစိတ်မချမ်းမသာတာအဲ့ဒီစိတ်မချမ်းမသာဖြစ်တဲ့ဥစ္စာဘယ်လောက်ညံ့ညက်နာကြလဲလို့ဆိုတဲ့ဥစ္စာဟာကိုယ့်ဟာကိုယ်စဉ်းစားပြီးတော့ကြည့်အတော်မကောင်းတဲ့နံတရားတွေလေနော်ကောင်းတယ်ဆိုတဲ့စိတ်ချမ်းသာကလေးကြတော့လေပြတ်သွားတာပဲမကောင်းတဲ့စိတ်ကလည်းပြတ်တာပဲကောင်းတဲ့စိတ်ကလည်းပြတ်တာပဲဒါလို့ဆိုရင်စိတ်ကလည်းအနိစ္စစိတ်ကလည်းဒုက္ခစိတ်ကလည်းအနှစ်သာရမရှိမခိုင်မြဲတဲ့အနတ္တပဲအဲ့ဒါလို့တမ္မာဒိဋ္ဌိကိုလေထပ်ပြန်တလဲလဲပွားမလောက်ဖြစ်အောင်ပွားမလဲရာဂကုံကြအောင်ပွားမူမယ်လေတရားမရပဲနေမလားရာဂကုံဒီအဖြစ်ပွားဒီခန္ဓာကိုတတ်မဲ့နေသေးလို့ရှင်ထပ်ပွားဒေါသတစ်ခါတစ်ခါဖြစ်လာလို့ရှိရင်အာဒေါသရှိနေပါသေးတာငါကအကြာကြီးမို့လို့ဒေါသအောင်ဖြစ်တော်မူလားအောင်းမိတယ်ဒေါသဖြစ်ပြန်ထပ်ပွားအဲ့ဒီတဏ္ဍာဒိဋ္ဌိကိုထပ်ပြန်တလဲလဲပွားလို့ရှိရင်ရာဂဝိနည်းယပရိယောတနာရာဂကိုပဲကြောက်ချင်းဟူသောအဆုံးရှိသည်ဒေါသဝိနည်းယပရိယောတနာဒေါသကိုပဲကြောက်ချင်းဟူသောအဆုံးရှိသည်မောဟဝိနည်းယပရိယောတနာမောဟကိုပဲကြောက်ချင်းဟူသောအဆုံးရှိသည်ဟောဒီဖြစ်၏တို့အဲ့ဒါလို့တမ္မာဒိဋ္ဌိတို့ပွားလိုက်တော့တမ္မာသင်္ကပ္ပကစဉ်းစားကြံစည်တယ်ဟုတ်တယ်ဒီလိုစဉ်းစားလိုက်ပြန်တယ်ဒီယုတ်ကအနိစ္စဒုက္ခအနတ္တသိကြတယ်ဝိပဿနာဉာဏ်ဝိပဿနာဉာဏ်ကိုထောက်ခံနေတာတမ္မာသင်္ကပ္ပကစဉ်းစားကြည့်တယ်ဒီယုတ်ကမြဲတယ်ဆိုလို့ရှိရင်ဒီငါဟာအဲ့ဒီအိုးပြီးတော့လာဖို့မကောင်းဘူးတကူတော့မမြဲဘူးနာကြတယ်ချုပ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 ်နဲ့အပံမကြားတာမကြားရတာချုပ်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 ပြည့်နေတဲ့ဥစ္စာနာမမြင်မှမမြင်ရတာတဘာဝကြည့်လိုက်တော့အေကံမမြင်တာပဲတမ္မာသင်္ကပ္ပကတမ္မာဒိဋ္ဌိထောက်ခံနေတယ်တမ္မာဝါစာကမကောင်းတဲ့စကားတွေမပြောတော့ဘူးသာနေကြတယ်မကောင်းတဲ့စကားမပြောတော့ဘူးစကားမပြောပဲနေမယ်လေမကောင်းတဲ့စကားပြောမိရင်မကောင်းဘူးမပြောပဲနေမယ်ပြောရင်အနိစ္စအကြောင်းပြောမယ်ယုံနာအကြောင်းပြောမယ်ဒါကမပြောဘဲနေမယ်ပြောရရင်အနိစ္စအကြောင်းပြောမယ်ဒုက္ခအကြောင်းပြောမယ်ဟာသီလသမာဓိအကြောင်းပြောမယ်ပညာအကြောင်းပြောမယ်သမာဝါစာကမပြောဘဲကြောင်းနေမယ်သမာကမ္မန္တကမလုပ်ဘဲကြောင်းနေမယ်မကောင်းတာများတော့လုပ်ကိုမလုပ်တော့ဘူးကြောင်းနေမယ်သမာကမ္မန္တကအလုပ်လုပ်ရလို့ရှိရင်တရားဟောတဲ့အလုတ်ကိုလုံမဲ့တရားခိုင်တဲ့အလုတ်ကိုလုံမဲ့တရားကျင့်တဲ့အလုတ်ကိုလုံမဲ့တရားဆင်ခြင်တဲ့အလုတ်ကိုလုံမဲ့တမ္မာကမ္မန္တကတမ္မာအာဇီဝကလည်းဟိုမတရားအသက်မမွေဘူးတို့ယဟန်းမင်းကဆိုတဲ့ဥစ္စာဆုံးခံပြီးတော့စရတဲ့တရားသဖြင့်ဆုံးခံစားတယ်သူများလူချင်းတန်းကြောင်ဟန်လုပ်ပြီးတော့ဆုံးခံမစားဘူးသူများလူချင်းတန်းကြောင်ပရိယေတိပြောပြီးတော့ဆုံးခံမစားဘူးလူဖြစ်ပြန်တော့လေဥပဒနာရောက်လာတဲ့လူတွေကြတော့မတရားစီးပွားမကြဘူး။ဘာဖြစ်လို့လဲအပြည့်ဖြစ်ပြီးတ냐ပြတ်ထားကြည့်တယ်။ဘယ်မတရားစီးပွားကြနေလို့ဒီခန္ဓာကိုယ်ကြီးမွေးနေတော့ဘောဒီခန္ဓာကိုယ်ကြီးကနေမှားတယ်လား။ဘယ်ကတော့မတရားစီးပွားကြပြီးတော့မတရားပြေပြီးတော့မတရားဘဝရောက်သွားတော့ဒီခန္ဓာကိုယ်ကြီးဘသူခံမှလဲ။ဒီရောက်ဒီနံဒီခန္ဓာကြီးဆက်ခံကြရမှာပဲ။မတရားအတတ်မမွေးပါဘူး။အဲသမာဓိတွေအကုန်လုံးထောက်ခံနေကြတယ်ဝိပဿနာတမ္မာဒိဋ္ဌိကိုအကုန်လုံးထောက်ခံနေကြတယ်။တမ္မာဝါယာမကျူးစားမယ်။ဘာဝီတောမိမိတဏ္ဍာနယ်စစ်စစ်အတ္တိရှိတော်ဆိုတဲ့ဥစ္စာကျူးစားတာပဲ။ဘဟုလီကတော်ချင်းဖောင်ရစွာလေးလာပြီးအတ္တိရှိတော်ဆိုတဲ့ကျူးစားတာပဲ။တက္ကတကကျူးစားတယ်။ဘာတက္ကတကကျူးစားတော့ခုနကဝိပဿနာတမ္မာဒိဋ္ဌိနဲ့ပြန်ဆင်မြင်တာပဲ။ဒါဝိရိယကတမ္မာဝါယာမကလည်းတမ္မာဒိဋ္ဌိအားပေးနေတယ်။တမ္မာဒိဋ္ဌိထောက်ခံနေတယ်သမတတိကတော့သာတတိရနေတဲ့အနိစ္စတွေဒုက္ခတွေအနတ္တတွေဒါဟာမြအနမတက်ကသံသရာဘဝလုံးများစွာကဒီအဝိဇ္ဇာကမသိမသိလွန်းနေနော်ကြောင်တောင်ကန်းကြီးဒီအဝိဇ္ဇာကြီးကတကယ်ပြည့်နေတဲ့ဥစ္စာကိုအပြည့်ကိုသူကအကောင်းထင်ပြီးတော့လိုက်လာတယ်အဝိဇ္ဇာဒီတဏှာကဒီအဝိဇ္ဇာခုံးမှမလို့ဒီတဏှာကလည်းမဲ့မောလာခဲ့တဲ့ငါနဲ့နော်ဖြစ်မှဖြစ်ရလေဒီသမတတိကအကုန်လုံးပြန်ပြီးတော့စဉ်းစားကြည့်တော့ဩဒီအဝိဇ္ဇာနဲ့တဏှာဟာတို့ကိုနှိမ့်ဆက်လွန်းတယ်ဒီခန္ဓာကိုယုံ난ကြီးကိုဖန်ဆင်းပြီးတော့နှိမ့်ဆက်လွန်းတယ်ဒီယုံ난ကြီးကိုကံနဲ့ဖြစ်အောင်တည်ဆောင်ပြီးတော့နှိမ့်ဆက်လွန်းတယ်
အပယ်လေးပါသွားရတာလေဒီအဝိဇ္ဇာတဏှာကြောင့်ပဲနှိမ့်ဆက်လွန်တယ်လို့တတိကအကုန်လုံးတတိယပြီးတော့အနိစ္စဒုက္ခအနတ္တငါရဲ့ခန္ဓာကိုယ်ဒီမမြဲသောအနိစ္စတရားကြည့်ပါတကငါရဲ့ခန္ဓာကိုယ်ဒီတကတကကိုဆင်းရဲတဲ့ဒုက္ခတရားတကတကစိတ်ဆင်းရဲတဲ့ဒုက္ခတရားကိုယ်ဒီစိတ်တွေမဆင်းရဲပါဘူးလို့ချမ်းသာနေပေမဲ့လို့တပြက်ထက်ပြက်ပြီးတော့နေတဲ့မကောင်းဒုက္ခတရားကြည့်ပါတကငါဤခန္ဓာကိုယ်မှာအတွင်းအပြင်အကုန်လုံးစဉ်းစားဆင်းရဲကြည့်တဲ့အခါဘာမှအနှစ်သာရကြားမရတဲ့ဖြစ်ပြီးရင်ပြက်တဲ့တရားကြည့်ပါတကလို့တတိယလို့တမ္မာတတိကအကုန်တမ္မာဒိဋ္ဌိထောက်ခံနေတယ်တမ္မာတမာရိကကြည်ကြည်တဲ့တတိကထောက်ခံလို့တမ္မာဝါယာမကကျူးစားလို့တမ္မာဒိဋ္ဌိနဲ့ထပ်ပြီးတော့ပွားများလိုက်တာဝိပဿနာဉာဏ်ကိုတီးလို့ဟဲ့ကဲအဲ့လိုတီးနေတဲ့အခါကျတော့မှတဖြည်းဖြည်းဝိပဿနာဉာဏ်ကအဲ့ဒါထက်ကပွားများတော့ရာဂကယော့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 သွားဒေါသကယော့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 သွားမောဟကယော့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 သွားထပွားလေးဟိုကယော့လေးအနမတကသံသရာကဒုနဲ့ဒီနဲ့လာခဲ့တဲ့ရာဂတွေကယခုဝိပဿနာဉာဏ်နဲ့တကယ်ဖြည်းဖြည်းစီစီနေလာနာလာကျူးစားလိုက်တဲ့အခါကျတော့အဲ့ဒါယော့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 ပါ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 သွားအဝိဇ္ဇာကလည်းပါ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 သွားတဏှာကလည်းယော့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 သွားအဲ့ဒါလို့ ਨੇ ကျိုးစားလိုက်တာလေနောက်ဆုံးကြတော့သာသတွေကုန်သွားသောတာတွေကုန်သွားမောဟတွေကုန်သွားပြီးတော့ဒီအာသောကုန်ခန်းတဲ့ယဟန္တာဖြစ်သွားနိုင်တယ်ဒါကြောင့်ဒီမစ္စည်းမပฏิပဒအကျင့်ဟာညာဆက်ခုကိုလည်းပြုနိုင်တယ်လို့မစ္စည်းမပฏิပဒတထာဂတိနာအဘိသံဗုဒ္ဓံတထာဂတိနာငါဖရာသည်အဘိသံဗုဒ္ဓထူးလင်းပြီးပြရတော့မေဒီမာနှမျိုးသောအကျင့်တို့ဤမေဒီမာကာမဒုက္ခလိကာနုယောဂအတ္တကိလမတနုယောဂနှမျိုးတို့ဤအလေအလတ်၌ဖြစ်သောပฏิဝဒာနိဗ္ဗာန်ကိုရောက်ကြောင်းအကောင်းဆုံးဖြစ်တဲ့အကျင့်သည်သက္ကုကရဏီညာသက္ကုကိုလေးပြုနိုင်သည်ညာနကရဏီဝိပဿနာညာမှတက်၍မဉ္ဇဉ်ဖွဉ္ဇဉ်ကိုလေးပြုနိုင်သည်ဟုတ်တော်သည်၏ဥပါဒမယာကိလေသာကသိန်းတို့ဤအင်းကြီးရာအင်းကြီးချင်းအကျုံကသံဘောဒာယအဘိညာယသစ္စာလေးပါးတရားကိုထူသောဉာဏ်ဖြင့်သိခြင်းအကျုံကသံဘောဒာယသစ္စာလေးပါးတရားကိုမမှေကံအမှန်တိုင်းသိခြင်းအကျုံကနိဗ္ဗာန်ယာဒုက္ခကသိန်းအင်းကြီးရာနိဗ္ဗာန်အကျုံကသံဝတ္တိစင်စေဧကံအမှန်ပင်ဖြစ်နိုင်ပါပေသတည်းတော့ပြန်ပြီးတော့စဉ်းစားကြည့်ရကာမတုခံလေးကာနုယောဂကာမဂုဏ်ချမ်းသာခံစားရဆိုတဲ့အကျင့်လေဒီခန္ဓာကိုယ်မှာဖြစ်တယ်အတ္တကိလမထာနုယောဂမိမိကိုယ်ကိုပင်ပန်းအောင်ကျင့်တယ်ဆိုတဲ့အကျင့်လေဒီခန္ဓာကိုယ်ထဲမှာဖြစ်တယ်အဲ့ဒီအကျင့်နှစ်ပါးကိုစွန့်ခွာပြီးတော့မစ္စည်းမပฏิပဒါဆိုတဲ့အလေအလတ်ဘုရားရှင်ကိုယ်တော်များထိုးထွင်းရပြရတဲ့အကောင်းမြတ်ဆုံးအကျင့်လေဒီခန္ဓာကိုယ်ထဲဖြစ်တယ်အဲ့တော့ဒီခန္ဓာကိုယ်ထဲဖြစ်အောင်ဟာဘယ်နဲ့လုပ်မလဲခွန်ကပြောတဲ့အတိုင်းတရားယူလို့သူတော်ကောင်းဖြစ်အောင်ကိုနှလုံးသွင်းလို့ခွန်ကပြောတဲ့အတိုင်းပြင်လို့ရှိရင်ခန္ဓာကိုယ်ရင်ပမ္မာဒိဋ္ဌိရပြီမဟုတ်လားဝိပဿနာပမ္မာဒိဋ္ဌိရရောဝိပဿနာပမ္မာဒိဋ္ဌိကရင်လာတော့အကျံတရားလေးပမ္မာသင်္ကပ္ပမတရားကြံတယ်တခုမှမပါတော့ဘူးသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့စကားတွေကလည်းအကောင်းကြီးပြောလို့အလုတ်တွေကလည်းကောင်းကြီးလှုပ်လို့အတ္တမေဝါညောင်ဆိုတဲ့ဥစ္စာတွေပန်းချင်းစင်ကြဲလို့တတိကလည်းတီးပြီးလို့ဆိုတာဒီခန္ဓာကိုယ်ရဲ့ဖြစ်တာမဟုတ်လားဒါကြောင့်ဧရဒတဏိသံဘူတံဗြမယာနမနုဒရံနေယံတိတိရာလောကံမအိညာဓာတုဇယံဇယံတဏိယံကြတော့မြတ်စွာဘုရားကဒီမိခင်တရားဖြစ်ပါကိုလေဒီမြစ်ဒီမှာပฏิပါအကျင့်မြတ်ကြီးကိုပဲဇမယာနအမြတ်ဆုံးရင်အကောင်းဆုံးရင်ဒီရင်နဲ့ပဲရှင်းရှင်းကဘုရားရှင်ကိုတော်မြတ်တွေလည်းပဲဒီလောကကြီးကထွယ်လို့နိဗ္ဗာန်ရောက်အောင်သွားကြတယ်ဒီရင်နဲ့ပဲရှင်းရှင်းကပစ္စည်းကဘုရားရှင်မြတ်တွေလည်းပဲနိဗ္ဗာန်ရောက်သွားကြတယ်ဒီရင်နဲ့ပဲသာဝကဘုံမြတ်စွာယဟန္တာတွေလည်းပဲနိဗ္ဗာန်ရောက်အောင်သွားကြတယ်အဲ့ဒီရင်
mà để tao cả bông nha rồi ra hàng đại để về đi bán cho ông ta già đấy, ế đi gì hà đi, anh nhặt xuống gì vậy, công xuống gì vậy, cứ alo đại gia đi, cháu đại gia cháu mà đi, mua tơ yên đi, mua tơ cá yên đi, nhưng mà đang công để có ông chú ra già, ế đi yên đi hà đi, khăn nào cái lý yên đi, khăn nào cái lý bao lâu già ra, ế đi yên này, về ăn thế mà để lùi mày vào, đi yên này. Cảm ơn lưu hoa tất cứu giáo ông tỏa lưu mây áo. Giá khu mô tỏa cá số đề yên đế nè, lê yên nhanh yên đế nè. Đức là đi bà hoa tất cứu giáo ông tỏa lưu mây áo. Nà đi dì mà đi giáo ông tỏa lưu mây áo, nếp bàn sửa vệ lưu. Hả? Thì lô gà mà chì đề nhìn dì giáo ông hà lê chú sa lê yà đà, chá lê khu lê yà đà mô lưu. Ở đi lòng mô ông chá lô chì yên phô nhiều yà dì mà yà nà sửa đề âm nhà sông yên hà yà bà mê. Eri amya sông yên nga đô. Ho a tên nơi bằng mày yên bụi đi bò lê tòa lô yai. Na bì dì ma bì tòa lô yai. Lu chăn mà na chăn mà tòa lê yai tòa lô yai. Eri gà dê bì rô yên hà em tang mông nha bì rô. Ere kong la bì tòa lê kha dọa nơi bằng chi ông tòa lô yai. Eri gà dê bì rô chi gà. Ho gù bông nha dọa nơi bằng gù kâm nha bì rô tòa yai. Ta dọa nơi bì rô kù rèn đi ho đi yên yào hà. Mô tô gà yên xí đánh xí đánh đi yên yêu yào chú xa lô đi mít xí mà bà đi bà chênh nhá chí kê chênh lô chênh lô nhá đi nâng giả mẹ xô lô chí yên phô nhì rô yê ở vây giá rê anh nà mà đề gà tăng rà gà bà lá rê ở vây giá nè tăng nà rê dô bì rô phô nhì rô mà nê chênh đê tì lô gà chí gà tò bì tà gà là nê băng gù chó nâng giả mẹ lô ê đà đà tà nì tăng bù tăng bìa mà yà nà mà nô đà răng nên nhắn đi đi ra lo găng mà in nhà đã thu dây hàng dây hàng. Hát đơn đi tạm vụ đàn cú đàn chô cụ á gồm thâu tật hiện. Phải dùng mạng gió á gồm đàn nam này đi chứ bỏ là nảy tí thả đồ tí hiện gì à. Con này gặp con dưa bình thường. Thích nảy ra tí hiện gì à. Hát đơn đi tạm vụ đàn cú đàn chô cụ á gồm thâu tật hiện. Phải dùng mạng gió á gồm đàn nam này đi chứ bỏ là nảy tí thả đồ. Ê đông cho mà yà nàng. Nấu lấy nấu ba miá vô bà rù sau ngà yú đà. Thế là ạch dô ạch dìm mấy kênh thị hù đò yên dàn đò chí đi. Ê tâm dìm mà yà nấu nấu lấy nấu ba miá vô bà rù sau ngà yú đà. Thế là ạch dô yên mấy kênh thị hù đò yên dàn đò chí đi. Ô tâm mà nấu lâu gà nấy chí đè yên đô dìm ạ cao miá sông ạ bà sông chí đè yên dàn đò chí bà bê thi. Lâu gà chí đè yên đi đè hên lô cũng mấy áo. Ô đà mạng lô kì yên bà mà xin bà ông kết bà mẹ mòn tu bè lũng đò yên gong yên nhà chi bà bè đi. Ê đê nà yà nê nà y mê yên xế bò yên nhà đò chi xin. Bì ra phá yá á sàn nhá là tông tông chi nhà chi tù rò gong đò đi. Xin nhà đà tu xin xí ế càng ấm mà mây ưu nông tù bè bà lì yên. Xây yàn ông nê ông nhà kì lê bà ủ lũng dò chiên tàng à tuyên yàng gù. Cái hàng xe hàng đá mê lê áo đề em nhau xe dình sau xe bánh nhìn ông đại sinh giả lục. Anh đã biết đồng tất lệ bồ ngô chứa chồng giả yếu ý đô gà dô dì rẻ mà. Nên hàng đi bây giang mà lào xe giang bảo dì xâm nhau đồng mù giả lê gồng đất đi.